Kan along be tena satin down no. Tena sat dikin ma dia passion piet de phya shin a. Namo datta taum chen yo sabda shi ko puzo. Pumyo man shop do ja. Namo datta bhagavato arahato Dhamma Sambuddhassa Namo Tassa Bhagavato Arahato Dhamma Sambuddhassa Namo Tassa Bhagavato Arahato Dhamma Sambuddhassa Tena tena nama alo ni laba dini netak satu kuning selabai seliye. Tuno ten ni de tema so bono akudo sedai tema so yin kaya badadi seda badadi pitwa bi kaya badadi seda badadi Kuyo seba nyanyana di techaja mo babu o desa ko sa mashilo Kabadadi Sidabadi Sachin Bega O Desa Kokosa Papilo Kudwe Sedwe Minyana Say Luini Lobo Papilo Sedwe Minyana Naunda Yani Lobo Tajamo Kudo Lodekama Agudon Bion Tiana Trolli or Ketabono Kudo a cat so male Agudo Lele Agudo Losiam Lovenego Pinida Tame kudo jaro lauta dama pipo malwebu akuchi bala kudo loni ne akudo pinida damyo danyamo tadwa ji me kaya badadi seda badadi pido kaya lahuda seda lahuda kuyo seiba ko ba ni da pyo la babilo ko ba da le so do Sanjin be phit de akudo mashi lo Thina maida mashi lo Thina piin ta myo maida ga malou chin do ta myo piin ne de malou chin bu so yin do be po ba ba ne ne do ne malou chin de pukko khan ji po ai lo khan de kha ma tu do ga le malou chin do ne do ba be kan lai be be khan lai ne ne twa ni da ba phit lo le malou chin do po da me Thina maida mashu so yin lauta po twa le ho kle de ya le wami lo be nyan da twat da nyan twat ma po Sight pa ni da ko da jang mo kudo lo pi so yin atwet le de kaya badadi seda badadi kaya lauta seda lauta da ne pi twa ti da mhot bu kudo ga le naung pho ma achu pi de lo tu do thin pong ya le mhot bu bya Akudo mapye kudo phit ni de achain ma ya ga le achu aku pyo ni da be kudo achu ga le ta aw san kaung ne phit ni de achain ma le be lu ko nyan se de lu ko po ba se de pi do achu pi de kha ma le be ee chen chen ne po ba ni khwin ya da kudo achu be lu ri dwe da ga le da na lok tet kha ma chan da de lo pyo yin pisi ousa chan da tat tat so do dwe da ma hot ba bu bya sai le chan da ya ba le pi do naut that dwe la me Kaya Mududa, Saita Mududa. Kaya Mududa, Saita Mududa. Koyo Saiba, Nunyana, Mudus on Nunyana. Kudo Piede so yin, Sagabioda, Jambo. Wada Lara, Nida Tanda, Nunyanio. To show you kudo loaded that you're
or here Nirada, a Logara Kudo, Seka Kudo Mohoku. That's when Kaya Mududa said Mududa, such in Beka. Teti Mana. Tetiga Ada Martina. Managa looked at it, Komboma, Jawad. Ubuma Sobazo, Kudo Lodekama. Ngaluda. Ngamyai, Ludada. Ngaluda, Ngamyai, Ludada. Doesn't lay at Jejet. Illusion bo, it hold the illusion bo. Illusion man, they won't loba ubia. Lunedakama, Kudo, Piet Mapiet, the Nebuba, Lodaba, Tavimelli, illusion man, the on it Duba yet. O Satarida, Pientarida, Eddie Lulo the Nizu, where you let Lulube, Pientarida, Pientarida. Kanama, she needed a yago, job with the good Lodam Hobu. Joagende, Mana, Pian, Nu, Nye, Zoane, Udo, Loda. Tiji like Udo Loda Bogori. Nunya. Athana Jet. Sagale, Chene, as a good Pim Nebu, Tame Kudo logo, Lonely Dabe, a logo Kudo Mokobu. Says the Dego Kudo Kora. He says it in the loaded Loma, Kudo Lokora. Tame Luaroni, Mayabam. And Joara Wara, Malobane, Nunu Nyenye, Lucien Suda, Sagabiora Sa. Palau be Lucan Bogo Dwe, Nyanini. Palau be a chuma bienini, Setema, Lowa Manam Piavo. Nunya Niame, Tajamu, Mita Tomali, Mudu, Nadi, Mani, Mudu, Seta, Nunya Niame, Anadi Mani, Mana, Loma Mishiabu. Nunya desura, Mana Mishiba. Mana she, Manunya. Tanya Mita Bule, Buddha with the Niama Bono. Do your woman, Puluja Mobu, and Miabu, Babylon Mobujina. I look at people, Milobo, I little Muchilu. No, I don't. Kaya Mududa, Seda Mududa, say, said the baby, Nunya Nida, Piedadwe, Jodrigaba, Nunya Dwara. No? Adaga, Deji, Mana, Sanjembe, who the Lodago, who the Piniman, the Beba. Piro, Piladaga, Agudo, Pianodaga, Kudo, Kudoga, the game Lueva Ubia, Lobo, the game Lueva. My desert everybody, hold up. My dog, my Sam Lobu, my Nevida. Hey, my dog would lay on from you. A lay machine, my daughter. Didn't make good machine, I could appear on a good piano there, Lobu, and I could on a better be. Joawam Livane, Pian Sam Livane, me below my lule, me along my bagua, Yosiam Lubabu, not yet do my body. Have we met a might Jion, Sawada, a token. Did I may Ludan Gonam Hobu? Gone, the other castle. I know merely Ludia Wamani, Lusago merely. Janglam Diva to show Bioma Bo, Chida Mogla Bo, Maida, Ella Mai, Chida, always done it, not do any da. Eddie logo, Loda, Chalonida, Babilo, Milo. Magonda, Magombu, go divi melo, to Medivu, to the Nibi melo, Chai ni Mibiano, Ubwa Sobazo, Father and other Shendane Bogori, Asaro, Oa G. Lodabe. I'm a loin on a papilla. Chaidara Ajaldandra Mabono, pero at linear, Machida do net, Madrid Bayasine. Pero at linear she did do net 3 years by Louis. Papilosro, to me, I see got your neighbors, show the love, go machine account. To show of your bono to the one that dribble. How baby, do dog on a dribble be there, who are your combo duella. I don't. Chaga Ada Ama
ဏိတိအတ္တဆိုတာစိတ်ကိုတမ္မာဆိုတာကောင်းဆိုတာပဏိတိဆိုတာထားပါစိတ်ကောင်းထားပါလို့ပြောတာပဲအဲ့ဒါမင်္ဂလာတစ်ပါးစိတ်ကောင်းထားတာကိုအဘိဓမ္မာပြောတာယောနိသောမနတိကာရမနတိကာရကစေတသိက်အဲ့ဒီစေတသိက်ကိုသင်တော်အောင်ထားတာအဲ့ဒါမှစိတ်ကောင်းရှိတာဒါပေမဲ့စိတ်ကောင်းကရှိနေုံနဲ့မလွယ်ဘူးမရဘူးစိတ်ကောင်းကမြဲနေဖို့လိုတာအဲ့ဒါမှသူတော်ကောင်းတဲ့စိတ်ကောင်းကပေါ်လာလိုက်စိတ်ယုံမှာပေါ်လာလိုက်ဆိုဘာထုမှာတော့မြတ်အဲ့ဒါကြောင့်ဒီသန္တရာမှာလဲပြီးရင်လဲရင်ကောင်းတာကိုကြုံတာထက်မကောင်းတာကြုံနေတာများတယ်ဘာဖြစ်လို့ဆိုတော့ကောင်းတဲ့စိတ်ပေါ်လိုက်မကောင်းတဲ့စိတ်ပေါ်လိုက်အဲ့ဆိုကုသိုလ်ကကုသိုလ်စစ်စစ်ပြဖို့မလွယ်ဘူးနောက်ထပ်တွဲလာမယ်ကာယကမ္မညတာစိတ်တကမ္မညတာကာယကမ္မညတာစိတ်တကမ္မညတာကမ္မညတာဆိုတာကုသိုလ်အာယုံယူတဲ့နေရာမှာကောင်းမွန်တယ်ခန့်ညားတယ်ဘယ်နဲ့ပြောရင်ကုသိုလ်အာယုံလွဲပြီးတော့တခြားကိုအာယုံမပြုတ်ဘူးတဲ့ကာယကမ္မညတာစိတ်တကမ္မညတာကုသိုလ်အာယုံယူတဲ့နေရာမှာစိတ်ကခိုင်ခန့်တယ်ပြီးတော့ခန့်ညားတယ်ခန့်ညားတယ်ဆိုကြည့်လို့ကောင်းတာမလေးလူကခန့်ညားလိုက်တာကြည့်ကျင်တာဒီတိုင်းပဲကုသိုလ်အလုံးမှာစိတ်ကိုခန့်ခန့်ညားညားလုပ်ထားရင်လူတိုင်းကအားကြတယ်ကိုယ်တိုင်လည်းအားရတယ်ဒါပေမဲ့ဦးဇင်းတို့ကလေတော်တော်များများပေါ့နော်ကုသိုလ်ပေါ်မှာအာယုံခက်ခက်ညာညာထားဖို့ဆိုတာတဲ့တခြားမှာအာယုံကရောက်နေတတ်တယ်နည်းနည်းလေးတွေးကြည့်ကိုလှုပ်ဖို့တဲ့ကုသိုလ်ပြန်တွေးကြည့်အိမ်မှာတယောက်တည်းဘုရားရှိခိုးတာပြောတာမဟုတ်သေးဘူးအများနဲ့လှုပ်တဲ့ခါမှာတော်တော်သိတာတယ်တယောက်တည်းလည်းထူတော့မထူပါဘူးစိတ်ကလေဘုဒ္ဓဝါဒကိုယ်ကနေဖြစ်တတ်တာအဲ့ဒါတခြားကြောင့်မဟုတ်ဘူးတဲ့ကာမင်းစန္ဒကြောင့်ကာမင်းစန္ဒကာယကမ္မယတာစေတကမ္မယတာကုသိုလ်အာယုံမှာခိုင်ခန့်အောင်နေနိုင်တာကိုကာယကမ္မယတာစေတကမ္မယတာဒါဆိုရင်စိတ်ကခိုင်ခန့်မှုမရှိဘဲနဲ့လွန်းသွားတာဘာကြောင့်လဲတခြားအာယုံကာမအာယုံရူပယုံတတ္တယုံခန္ဓာယုံရတယုံဟောထပယုံအဲ့ဒီအာယုံတွေကြောင့်တဲ့စိတ်ကကုသိုလ်မှာမကပ်ဘူးဒါကြောင့်မပြောတာပေါ့ကိုကလေပြေးစုံတဲ့သူတရားမဟုတ်ဘူးဆိုရင်ပျက်စီးစေတတ်တဲ့အရာကိုဖယ်ထားတဲ့အကုသိုလ်ဖြစ်စေတဲ့ချက်မှာထိတ်ဆုံးကနိစ္စဂိတအုပ်စုကုသိုလ်လုပ်တဲ့အခါမှာအတီးအမှုံမပါပါစေနဲ့ဘယ်သူကစထွင်လဲလည်းမသိဘူးအငိတ်ပါရမယ်တီးဝင်ပါရမယ်မလောက်ပါနဲ့နော်ကုသိုလ်မှာစိတ်ကိုခိုင်ခန့်အောင်ထားဖို့လိုအပ်တာလေအဲ့ဒါမှကုသိုလ်ကခိုင်တာကျောင်းမှာပေါ့ခိုင်မှခိုင်ဆိုလောတဲ့ကုသိုလ်တွေကခိုင်ခန့်တာမို့လို့ဘဝကအောက်မကြပဲနဲ့ကောင်းမွန်တဲ့ဘဝမှာခိုင်ခန့်တာပြောတာပြီးတော့နံပါတ်2ပတ်ဝန်းကျင်ကုသိုလ်လုပ်တဲ့အခါမှာပတ်ဝန်းကျင်ကြောက်လည်းပဲအကုသိုလ်ဖြစ်တတ်တယ်ဒါကြောင့်မို့ကိုကရွေးပါကြီးကြတာမဟုတ်ဘူးညာစာဖိတ်ကြတာမဟုတ်ဘူးကုသိုလ်လုပ်မှာအကုသိုလ်ဖြစ်စေနိုင်တဲ့လူတွေကိုရွေးထုတ်လိုက်ပြီးတော့ကုသိုလ်ဖြစ်စေနိုင်တဲ့လူတွေရွေးလိုက်ကုသိုလ်ဖြစ်စေနိုင်တဲ့လူကိုဖိတ်ကုသိုလ်လုပ်အဲ့ဒါမှကုသိုလ်စိတ်မှာကုသိုလ်မှာစိတ်ကကဲ့မှာပေါ့အဲ့လိုမျိုးပဲလေဟန်လို့ပြီးလည်းပြောနေရတာဟာနေကောင်းလားပါနေကောင်းလားပြောကြတဲ့ကကုသိုလ်စိတ်မဟုတ်တော့ဘူးပြောမှာပေါ့ရှင်ဗျာဘုရားရှင်ကနေပြီးတော့မင်းတို့အစဉ်ပြေလားမေးတာရောအဲ့ဒါအကုသိုလ်လားမယုံမှာမတူဘူးကရုဏာ
အစင်ပြေစေခြင်းနဲ့စန္ဒနဲ့အစင်ပြေလာလို့မေးတဲ့အခါမှာပြင်းပြေတယ်မပြေမပြေကြားကျင်တာကိုအခုမဟုတ်ဘူးလောကချော်တာကုသိုလ်လုပ်တာနော်မတူဘူးသိနေသားပဲဗျာသူတို့အစင်ပြေတယ်မပြေဘူးဆိုတာကုသိုလ်လုပ်တဲ့ချိန်မှာဘာဖြစ်လို့အကုသိုလ်ဖြစ်စေတဲ့စကားပြောမှလေအိုးလူလူအများကြီးရှင်အဲ့အများကြီးကိုပြောနေရတာခဲ့တာကလာတဲ့လူတိုင်းကလည်းပဲကုသိုလ်နားလည်လို့မဟုတ်ဘူးတစ်ကုသိုလ်သေးမို့လို့နှစ်ကုသိုလ်ငယ်ချင်းမို့လို့အဲ့လိုလာပြီဆိုရင်လေသူတို့ကုသိုလ်ဖြစ်မနေဘူးစကားဟောင်းဖွားနဲ့ပြောပြီးဆိုရင်ကိုယ့်ရဲ့စိတ်ကကုသိုလ်မှာကပ်ဖို့တဲ့သူတို့စီကိုရောက်သွားတယ်ဒါကြောင့်မို့ကာမေစန္ဒကကာယကမ္မယတ္တာစေတကမ္မယတ္တာရဲ့စန့်ကျင်ပဲစိတ်တွေကုသိုလ်မှာကပ်အောင်ဆိုရင်ကာမေစန္ဒကိုဖြောက်ပါတယ်ဖြောက်ဖို့ဆိုရင်ဘာလုပ်မှာတတိပဲဒါကြောင့်မို့တတ္တာတတိဟိရိဩတ္တပအလောဘအာဒေါသတတ္တမေဇတတ္တာခုနှစ်လုံးအဲ့ဒီခုနှစ်လုံးကိုပိုင်းအောင်လုပ်ထားပါတတ္တာရှိတဲ့ဆိုတဲ့စကားနဲ့လောက်တဲ့ကုသိုလ်မှာတတိမကပ်ရင်အကုသိုလ်ပြန်ဖြစ်တယ်တတိထားနော်ဒါဥစဉ်တို့သင်္นานတက်တဲ့လူတွေကိုအဓိကရည်ရွယ်ပြောတာလောကမှာသူကြိုက်တာကိုသူလုပ်နေလိမ့်မယ်သူလုပ်တာကိုအပြစ်ပြောဖို့အတွက်သင်တာမဟုတ်ဘူးကိုလုပ်တာတိကျဖို့တဲ့သင်ပေးတာအပြီးတော့မှသင်ပြီးတဲ့နောက်မှာကုသိုလ်လုပ်တဲ့နေရာသွားတိုင်းအပြစ်ပြောလို့မရဘူးဒါဆိုရင်ကာကံကြမရှိဘူးဒါကဲသွားမလုံးနဲ့တတ္တတရားရှိတဲ့တာပြောတာကြည့်အောင်ကြွားနေဝါနေတာအမလီအကုသိုလ်များလိုက်တာသူတို့ဘာအောင်မလဲမသိကိုမှရှိနေတဲ့အကုသိုလ်ကိုဖယ်ဖို့အတွက်ကုသိုလ်လုပ်တာသူများကိုကြွားဖို့အတွက်ကုသိုလ်လုပ်တာမဟုတ်ဘူးဒီတိုင်းပဲစာပေကိုသင်ယူတာအသိကိုရပြီးတော့မှန်ကန်တဲ့အကျင့်ကိုကျင့်ဖို့အတွက်သာသင်ယူခြင်းဖြစ်ပါတယ်သူများကိုလိုက်ဆုံးဖြတ်ဖို့လိုက်ပြီးတော့အပြစ်တင်ဖို့မဟုတ်ဘူးကိုလည်းပြန်မေးတရားသူကြီးမဟုတ်ဘူးနော်တရားသူကြီးကသာအမှားအမှန်ကိုဆုံးဖြတ်ပေးတာကိုသွားမလို့နဲ့နော်ဒါကြောင့်မို့ကိုလှုပ်တဲ့အချိန်မှာအာယုံပြက်ပြားစေတဲ့စိတ်မျိုးမထားနဲ့အာယုံပြက်ပြားစေတဲ့လူမျိုးမခေါ်ထားနဲ့ဟုတ်ပြီနော်နောက်ထပ်တစ်ခုရောက်ပြီဆိုရင်ကျွန်တော်ဥပမာလေးနဲ့ပြောပြမယ်ကုသိုလ်တစ်ခုဆိုတာလွယ်တာဖြစ်လို့တော်တော်လေးချရတယ်ပြီးတော့နောက်ထပ်လာမှာကာယပါဂုဏ်ညတာစိတ်တပါဂုဏ်ညတာဟုတ်ပြီနော်ကာယပါဂုဏ်ညတာစိတ်တပါဂုဏ်ညတာကာယပါဂုဏ်ညတာစိတ်တပါဂုဏ်ညတာသူရဲ့အဓိပ္ပာယ်ကတော့စိတ်စရတိအရာနဲ့ပတ်သက်ပြီးကုသိုလ်မှာလေးလာနိုင်နေခြင်းတဘောတဲ့သူပြောတာပါဂုဏ်ညတာကလေးလာနိုင်နေတာလေးလာနိုင်နေတာအဲ့ဒါကိုနားလည်ပြောဆိုရင်စိတ်ကျမ်းမာရေးကောင်းတာကာယပါဂုဏ်ညတာစိတ်တပါညတာစိတ်ကျမ်းမာရေးကောင်းတာရှင်ဗျာစိတ်ကြက်မကောင်းတယ်ဆိုဘာပြောတာတော့လူကြည့်လိုက်လူကလေကြက်မကောင်းဆိုရင်ဘယ်အလုပ်ကိုပဲလုပ်အဲ့ဒီအလုပ်ကိုကောင်းမလုပ်နိုင်ဘူးအဲ့ဒီအလုပ်ကိုအာရုံစိုက်ဖို့မလွယ်ဘူးအဲ့ဒါဘာလုပ်လဲအလုပ်ကိုရှာလိုက်တယ်ငါမကြမ်းပါဘူးငါနေမကောင်းဘူးဒါကြောင့်မို့ဦးဇင်းတို့ခွင့်ယူရတာဆိုဘာကြောင့်ယူတာလဲမလုပ်နိုင်လို့ပေါ့ဘာဖြစ်လို့မလုပ်နိုင်တော့မကြမ်းမာလို့လေဒီတိုင်းပဲစိတ်ကြမ်းမာရင်မကောင်းဘူးဆိုရင်ကုသိုလ်ကိုလုပ်ဖို့မလွယ်ဘူးတဲ့ပြီးတော့ကုသိုလ်ဖြစ်နေအောင်ထိမ့်ဖို့လည်းမလွယ်ဘူးတဲ့မန္လိကနှစ်ယောက်ရှိတယ်နော်ဗန္ဓုလာစစ်သူကြီးရဲ့မိန်းမလည်းပဲမန္လိကပြီးတော့ကောသလမင်းကြီးရဲ့မိဖုရားလဲမန္လိကနာမည်တူပေါ့ဗျာအခုပြောမှာကဗန္ဓုလာစစ်သူကြီးရဲ့မိန်းမဗန္ဓုလာစစ်သူကြီးရဲ့မိန်းမ
ဒီအမျိုးသမီးကဗန္ဓုလနဲ့ရှားပြီးတဲ့နောက်မှာရှောင်းတော့စလုံးပါပေါ့လေတောက်ထိရောက်လာသူကကုသနာယုံဘက်ကတောက်ထိရောက်လာရောက်တာကြာတာဗျအိမ်တော်သက်ကြာနေပြီအိမ်တော်သက်ကြာနေပြီသာသမီမရအောင်ယောက်ျားဆိုတဲ့ပုဂ္ဂိုလ်ကလည်းသူ့အမွေကိုခံယူစေခြင်းတယ်အဲ့ဒီချိန်မှာဗန္ဓုလစစ်သူကြီးကအေးပေါ့ဗန္ဓုလစစ်သူကြီးပါပြီလားစစ်သူကြီးပေါ့အခုခေတ်စကားလေးဆိုရင်ကာကွယ်ဦးစီးချုပ်ပေါ့ဗျဗန္ဓုလစစ်သူကြီးဖြစ်နေတယ်သူရဲ့အရာရာကိုခံယူစေခြင်းတာမိဘရဲ့ဆန္ဒပဲဒါပေမဲ့မြို့သမီးကမမွေးဘူးလေရလာနှစ်တွေကြာလာတဲ့အခါမှာထူဘူးဒီမိမောက်အိမ်မှာထားလို့ဘာမှမထူဘူးနှိမ့်ချတာမင်းအိမ်မင်းပြန်တော့ကလေးမမွေးတဲ့မိမဘာထူးမှာတော့ယောက်ျားစကားနားထောင်တယ်ပြန်ဒီမိမလည်းဆင်းသွားတာဒါပေမဲ့မွေးရမြေကိုမပြန်ခင်တဲ့စေတော်เจ้าမှာတရင်တောင်းနေတဲ့ဖះကိုသွားဖို့အောင်မှာပြန်သွားဖို့တယ်အကျုံးမြုပ်ဖို့ဗျအဲဒါကြောင့်မို့ဘယ်နေရာသွားကုသိုလ်လေးတော့လုပ်ပြီးသွားအကျုံးမြုပ်ကုသိုလ်သွားလုပ်တာအဲ့ဒါဖះမေးတာပေါ့မနစ်ကဘယ်သွားမှမို့လို့တော့အိမ်ပြန်လို့ဗျာဘာဖြစ်လို့ပြန်မှာတော့အိမ်ဘောနှင်ချခံတာဘာဖြစ်လို့နှင်တာတော့နှစ်ယောက်ကျနှင်ချစ်တာမဟုတ်လားနှင်တယ်ဗျာဘာဖြစ်လို့ကလေးမမွေးလို့မင်းအိမ်ပြန်နေပါနဲ့ကွာမင်းရွာပြန်နေတယ်ပေါ့မင်းအိမ်ပဲမင်းပြန်တော့ပေါ့တယ်မိမဟာဒါဆိုရင်တော့ဖះဆိုတဲ့ပုဂ္ဂိုလ်ကစကားနှစ်ခေါက်မပြောဘူးလေနှမျိုးလည်းမပြောဘူးရွာမပြန်နဲ့မင်းပြန်ဆိုတော့ဒါဆိုရင်ရတော့မှာပေါ့ခုနလေးတင်ထွက်သွားတာအခုပြန်လှည့်လာအင်းရောက်လာတော့ရောက်ချမေးတာမင်းပါလာလို့လားကျမကိုတဲ့ဖះကပြန်လှုပ်လိုက်တာဖះလှုပ်တယ်ဆိုဟုတ်ပြီအဲ့ဒါနဲ့လက်ခံထားတာမွေးတော့တယ်သမီး32ယောက်တဲ့32ယောက်တစ်ခါမွေးရင်2ယောက်မွေးတာတစ်ခါမွေးရင်2ယောက်မွေးတာတဲ့ဘယ်လောက်မွေးမလဲမှန်းတာကြည့်လိုက်32ယောက်သမီးမပါဘူးသားကြီးပဲ32ယောက်အဖေကနိုင်ငံချစ်တယ်ဗောဗျာခေတ်စံကပြောရဆိုတော့ဒါကြောင့်မို့နိုင်ငံကာကွယ်မဲ့ပုဂ္ဂိုလ်ဟာနိုင်ငံချစ်တဲ့လူပဲပြမယ်ငါချစ်တယ်လို့ငါသားတွေချစ်ဖို့လိုအပ်တယ်အဲ့ဒါကြောင့်သူ့ရဲ့သားတွေကိုစေပညာသင်ပေးတာဗောဗျာဒါပေမဲ့ဖေလူသားတွေအကုန်လုံးတော်ပြီးတော့ယာထုရကြတာယာထုကြီးမားမားရတာဗောဗျာယာထုမဲ့မနေနဲ့ဗျယာထုဆိုတဲ့အတိုင်းယူတာပဲအနာဂတ်ကိုဘယ်သူမှမမြင်ဘူးဒီလိုမျိုးသားတွေများတယ်ပြီးတော့ယာထုကြီးတယ်ဒါပေမဲ့သူထက်ကြီးတဲ့ယာထုကရှိသေးတယ်လေဘယ်ရှိတာဟုတ်အဲ့မှာတရားရေးဌာနကလောက်ပုံပေါ့တရားရေးကလေအခုမှပြတ်တာမဟုတ်ဘူးတရားလက်ထက်ကလည်းတရားရေးပြတ်ခဲ့တာပဲလက်စားတာတဲ့တရားသူကြီးကဘယ်လိုစားလဲဆိုတော့အမှားကိုအမှန်လုပ်ပြတာအမှန်ကိုအမှားလုပ်ပြတာအဲ့မှာလေပြည်သူတွေကမကျင့်တတ်ဘူးခက်တာကလည်းဘင်းနာကိုကပ်ဖို့မလွယ်ဘူးလေတရားရေးကတာထားရဆိုတော့ရှေ့တိုးလို့မရဘူးအဲ့မှာဗန္ဓုလတွေ့တော့တောင်းပန်တာပေါ့ကျွန်တော်တို့မှန်ပါတယ်ကျွန်တော်မမှားပါဘူးဒါပေမဲ့တရားပြိုင်တဲ့ခါမှာရှုံးပါတယ်ပြန်စစ်စစ်ပေးပါအဲ့ဒါသူစစ်စစ်တယ်အမှားပဲအမှန်ပဲအမှားလို့မရဘူးအမှန်မှားလို့မရဘူးလာဆိုင်တော့ရတယ်အမှန်တိုင်းဆိုရင်အမှားဘတော့မှမှန်ဖြစ်ဘူးအမှန်ဘတော့မှမှန်ဖြစ်ဘူးပမာနိုင်ငံမှာရှိခဲ့မှုတဲ့ခုံတော်မောင်ဂျပန်ဆိုတာလက်စားတာလေသူကအပြောကောင်းဒါကြောင့်မို့တရားရုံးဆိုတာကကံတွေဖွင့်ထားတာမဟုတ်ဘူးလူတွေဖွင့်ထားတာလူတွေမှလေလောဘရှိပါတယ်ဒေါသရှိပါတယ်မောဟရှိပါတယ်လောဘရှိတဲ့အတွက်လူကျင်တော့လည်းပဲလက်စားတတ်ပါတယ်အဲ့တော့ကျတော့စန္ဒဂတိလို့သုံးတာဟုတ်ပြီးတော့ဒေါသရှိတဲ့အတွက်ကြောက်တတ်တာကိုအပေါ်ကနေတော့ဖျက်ပေးလို့အမှားကိုအမှန်လို့ပြစ်တာမျိုးလည်းရှိတတ်တယ်ဒါကြတော့ဗျာဂတိလို့ခေါ်တယ်တချို့ကိစ္စကြတော့ဘယ်လိုဆုံးဖြတ်မှမသိလို့တလွဲဆုံးဖြတ်တတ်တယ်အဲ့ဒါကြတော့
မောဟကလေးလို့ခေါ်တယ်သူလည်းပဲလူသားလေဒါကြောင့်မို့လူသားမို့လို့မှားတဲ့ဆိုတာထက်တတိထားလို့မမှားအောင်နေထိုင်ရတယ်လူဆိုလို့မှားတယ်လာမပြောနဲ့လေလူတိုင်းမှားနေမှာပေါ့ဘာဖြစ်လို့သူကမှန်ပြီငါမှားလာလဲစဉ်းစားဖို့ဒါကြောင့်မို့တတိပါဖို့ပါတယ်ဖះအပြောဆုံးစကားတတိပဲအပမာဒေနတံပါတိထတံပါတိဆိုစကားလုံးလေဖြစ်စီလို့ပြောတာမဟုတ်ပြည့်စုံစေတတိကပြည့်နေမှနည်းနည်းလို့ကိုဟာလို့မရဘူးအာကုသိုလ်ဆိုတာစီလိုပဲယူဘကိုရှားနေတာတတိဆိုတာမပြည့်ခဲ့ရင်အာကုသိုလ်ဆိုတာဝင်လာတတ်တယ်အဲအာကုသိုလ်မဖြစ်စေခြင်းတတိမြဲရတယ်ဒါပေမဲ့ဗျာဖះနဲ့နီးနီးနားနားနေတဲ့လူတွေပဲဒီလူတွေကကိုသလမင်းနန်းတော်ဆိုတာလေစင်တော်အကြောင်းနဲ့ဝေးတာမဟုတ်ဘူးလူဝတာဖះနဲ့နေတာစိတ်ကဖះနဲ့ဝေးနေတာဖះနဲ့နေတဲ့စိတ်ဆိုတာကုသိုလ်ဖြစ်နေတာဖះနဲ့ဝေးတဲ့စိတ်ဆိုတာအကုသိုလ်ဖြစ်နေတာကျွန်တော်မျိုးတို့ဒီရွှေတုံဖះပေါ်မှာသာထိုင်နေတာစိတ်ကအိမ်ရောက်နေအဲ့ဒါဖះနဲ့ဝေးနေတာပဲအဲ့ဒါကိုလေဖုံးဆက်တဲ့အခါမှာပြောလိုက်တယ်ငါဘယ်ရောက်နေတာဖះရောက်နေတာခန္ဓာရောက်ခန္ဓာနှစ်မျိုးရှိတယ်ရုပ်ခန္ဓာကျတော့ဖះမှာစိတ်ခန္ဓာတော့လွင့်နေတာပြောအဲ့ဒါပြောလိုက်တယ်ဖះဖူးနေတာအမကြီးညိုစရာကောင်းလိုက်တာလုံးလိုက်တာလိမ့်နာအခုလေဒီတိုင်းပဲတက်လဲလို့တော့လေဒီလိုရလူမှန်ကြီးမှားတာမကြိုက်ဘူးဗန္ဓုလကကောသလတိုင်းမဟုတ်ဘူးမန္တတိုင်းသူတို့ရဲ့အမျိုးတွေသူ့ပေါ်မှာမလိတမတ်လှုပ်လို့အမျိုးစီမှာမနေဘူးသူ့တငယ်ချင်းစီမှာလာနေတာကောသလမင်းနဲ့သူနဲ့ကကြောင်းနေဖက်တငယ်ချင်းကိုယုံမိလို့ဒုက္ခရောက်တာလေအဲ့ဒါနဲ့ဗျာတရားဆုံးဖြတ်လိုက်တာပေါ့အမှားပဲအမှန်ပဲတရားသူကြီးကလွတ်ပြုတ်သွားတယ်ဘာဖြစ်လို့ဆိုဘယင်သိသွားတာလူတွေကလေကျင့်တတ်တာလူတွေကလေဘလောက်ပဲကိုအမှားကိုကြိုက်ကိုအနေနဲ့မှားတာကိုကြိုက်ပြီးမဲ့ကြားကျင်တာတော့အမှန်ပဲကြားကျင်တာအဲ့ဒါကြောင့်လူတွေကကျင့်တတ်တာကောင်းလိုက်တာအဲ့ဒါနဲ့လေဘင်းကကြတော့မေးတာပေါ့ဗာများဖြစ်တာပါလေဗန္ဓုလစစ်သူကြီးကတရားရေးဆုံးဖြတ်တဲ့ခါမှာမှန်ကန်အောင်ဆုံးဖြတ်လို့တဲ့ကောင်းလိုက်တာနိုင်ငံမှာဒီလိုမှန်ကန်တဲ့လူလည်းရှိသင့်တယ်ဒါကြောင့်မို့ဇာတုနှစ်ခုတွဲပြလိုက်တယ်တစ်ခုကတရားရေးတစ်ခုကကောက်ွယ်ရေးနိုင်နေပဲမနိုင်နေလောက်တာမဟုတ်ဘူးတချို့ပုဂ္ဂိုလ်တွေကမနိုင်နဲ့သွားလောက်တာအစဲခံရမှာပေါ့ဒါပေမဲ့လေဘလောက်ပဲနိုင်နေပြောကိုမကြက်တဲ့လူရှိတာဟုတ်ခုနကပြုတ်သွားတယ်တရားသူကြီးကငါနေရလူရမလားမှန်တာပေါ့ तू ကစားပေါ်ကချောင်းတာဟုတ်တရားကြီးကစားပေါ်သိချောင်းတယ်ဘာလို့ဆိုလူတွေကလူတိုင်းဘလောက်ပဲမှန်အောင်နေအဲကြောင့်မှားသွားတတ်တယ်အဲ့ဒါကိုခြောင်နှိုက်ဖို့စောင့်နေတာအတရားကြီးရပဲတိကျဆက်ကောင်းတယ်အဲကြောင့်တရားရေးမှန်တယ်ကလေခံခန့်ဖို့လိုအပ်တယ်တရားရေးမှန်နေတဲ့ပုံကိုယ်တွေဘယ်ဘာသာယူကောင်းတဲ့စိတ်ကိုမွေးဖို့အတွက်အသက်ရှိဖို့တော့လိုတယ်ဘာသာနဲ့မဆိုင်ဘူးဗုဒ္ဓဘာသာယူလို့လမ်းမစားဘူးထင်လို့လားအာဟုသောထင်မသိနဲ့အာဟုသောဆိုဗုဒ္ဓဘာသာပိုင်တာမဟုတ်ဘူးခန္ဓာရှိတဲ့တရားတိုင်းပိုင်ဆိုင်တာဒါကြောင့်အာဟုသောထင်မသိပါနဲ့အခုလေထိုးကြတာဘင်းကိုလေခဏတော့ပြောတယ်ရှင်မင်းကြီးတရားရေးရောကာကွယ်ရောရထားတဲ့ဗန္ဓုလကြီးကရှင်မင်းကြီးရထုကိုလူကိုကြံနေတာအဲ့ကောသလဆိုတဲ့လူကလေလူကသာဘင်းဖြစ်နေတာကောင်းမကောင်းဘူးပြောတိုင်းယုံတာဘယ်လိုလူလဲမသိအခုလည်းဒါမျိုးရှိနေလားမသိပါဘူးပြောတိုင်းယုံတာဒါမဲ့ချက်ချင်းမယုံဘူးတငယ်ချင်းခေါက်မလို့ဗန္ဓုလဒါမျိုးလုံးမမဟုတ်ဘူးငါတို့ចောင်းတူတက်ခဲ့တာဒါမဲ့ကောသလကြီးတယ်ဗန္ဓုလငယ်တယ်တငယ်ချင်းခေါက်ဒါပေမဲ့ဗျာတွန်းတိုက်ပါများရင်ကြောက်ရွံ့တော်မှာလှုပ်တယ်ကိလေသာနဲ့တိဆောက်ရတဲ့လူဗျာသူ့ရထုသူမက်တာပေါ့ကြည့်လေတဲ့သူ့ရဲ့သားတွေကိုပဲရထုပေးတာပြီးတော့သူ့ရဲ့သားတယောက်မှလည်းနဲတာမဟုတ်ဘူးသူတို့ရဲ့အင်အားနဲ့အချိန်မျိုးတက်လို့ရတာပေါ့ဟုတ်မှာပဲတစ်ခါမို့နှစ်ခါမို့သုံးခါမို့ကိုလည်းပဲဒီတိုင်းပဲမလေးကိုအသက်ထင်မကြီးနဲ့လိန်နိုင်စွမ်းရှိတဲ့ပုဂ္ဂိုလ်တွေနဲ့သွားတွေ့ရင်အလိန်ထဲမှာကိုပါသွားတယ်တယောက်မဟုတ်ဘူးနှစ်ယောက်မဟုတ်သုံးယောက်မဟုတ်ဘူးလိန်လာတာများရင်မခံနိုင်ဘူးမရဘူးဒါကြောင့်မို့တရားဥဒ္ဒါမြင်အားထုတ်တာဦးဇင်းတို့မှာသတ္တာထက်ဝိသေကိစ္စအားကောင်းတယ်ဝိသေကိစ္စတန်တရား
tànတရားပေါ်တန်တရားထပ်ဆင့်လို့တော့ကောင်းစရာလမ်းမရှိဘူးအဲ့ဒါကြောင့်စိုက်ကိုသမားတွေကလေလူတွေကိုခွဲတဲ့နေမှာအဲ့တန်တရားနဲ့ခွဲတာလူတွေကလည်းယုံနာပဲဘယ်လိုဖြစ်ပါပြီတဲ့ဘယ်လိုဖြစ်ပါပြီဆိုစိတ်ကပါသွားပြီဆိုရင်မှားတဲ့ထက်မှလည်းပိုမှားသွားတယ်ဘုရားမင်းကတန်တရားဝင်လာပြီဟုတ်မှာပဲဒီလူကြီးကပြည်သူကြီးကဒါအတက်နေတော့အချိန်မီရာထူးလူလိုရတာပေါ့ထီရာထူးလေတော်တော်မက်တာပဲနော်ဘောမှလေဘောနိုင်လာနိုင်တဲ့အချိန်ပဲသုံးလို့ရတာပြီးတော့ရှင်နေတဲ့အချိန်ပဲသုံးလို့ရတာဒီတော့လေခုနဘာမှမပါဘူးအခေါင်းမှာရေးသိချင်တော့ပြောတတ်ဘူးဒါပေမဲ့တေချာတော့အခုအခေါင်းမှာရေးလို့မရတော့ဘူးအခေါင်းကိုယ်ပိုင်မဟုတ်ဘူးအများပိုင်အဲ့ဒါနောက်ဆုံးတော့ရေးတယ်ပြီးတော့တကယ်တော့တွားရေးရတယ်လူကလေလောတော့မလွယ်ပါဘူးဦးဇင်းတို့မှာဝိသိကိစ္စရှိနေတော့လေတတ်တာမမြဲဘူးလိန်နာများရင်အမှန်ထင်တာဝတ္ထုလေးတစ်ခုပေါ့ဝတ္ထုပေါ်ဝတ္ထုထပ်ဆင့်တာတန်တရားပေါ်တန်တရားထပ်ဆင့်အခုလည်းဝတ္ထုပေါ်ဝတ္ထုထပ်ဆင့်ပြောတာများရင်ယုံနေဆိုတာကိုလူလိန်၃ယောက်ကတဲ့စတ်တာပေါ့ခုဗမာနိုင်ငံမှာပေါ်ပါပြီဆိုတာစတ်ပေါ့တော့မရှိဘူးနဲ့စတ်ပေါ်တာဗမာနိုင်ငံပဲရှိတယ်ဗနေရာမှာကြည့်လိုက်စတ်တာ6ဘုံနဲ့စားရတာပဲဗမာနိုင်ငံဘလို့ပေါ်လဲမသိဘူးစတ်တာလားဦးဇင်းတော်တန်တရားမထားပါဘူးဘုံရတန်တရားရှိမစားအောင်စတ်တာလားစိတ်သားလားမသိဘူးတန်တရားမရှိနဲ့ဦးဇင်းတော်ရှိကိုမရှိဘူးဩစတ်တာဆိုစတ်တာကိုစားလိုက်တာဗမာနိုင်ငံတိတ်ပေါ်တာစတ်ဘနာမွေးလဲမသိဘူးပေါ့နော်သူစတ်တာစားကျင်တော့ဖန်နံပန်းကျင်ကိုအဲ့ဒါတကယ်ချင်းတော့တိုင်ပင်နေတဲ့အေးမိုးစိုးတရားကတော့လိုက်သွားတာသူပြန်လာရင်တားကောင်တော့ပါလာမှာပဲငါတို့ကလင်ကြဆိုဘလို့လိမ့်မှာတော့မင်းကထိတ်ဆုံးမှသွားနေပထမဆုံးတွေ့တာနဲ့မိတ်ဆက်လိုက်ဟေးကိုကြီးဘယ်ပြန်လာတော့မိတ်ဆက်ပြီးတော့ကိုကြီးခွေးတကောင်ဘာဖြစ်လို့ထမ်းလာတာလဲရှက်စရာကောင်းလိုက်တာခွေးသေးဆိုတာတို့ရယုံပြီးတော့သိရင်တွေ့ပြတာဘာဖြစ်လို့ထမ်းလာတာလဲပြောပြီးတော့ဒုတိယတယောက်ဒုတိယတယောက်လည်းတော်တော်လှမ်းတဲ့နေရာမှာပေါ့ပထမတယောက်နဲ့ကတ်နေလို့မရဘူးလေစတေတာသိတော့မှာပေါ့တော်တော်လှမ်းတဲ့နေရာမှာနေတယ်ဒုတိယတယောက်ကဒုတိယတယောက်လည်းဒီလိုပြောပေါ့နောက်ဆုံးတတိယတယောက်ဒီလိုပဲပြောလာရောဟောဆိုကဟန်ကြတာဆမ်းပြီးလာတော့စပြီကိုကြီးဘယ်လာတော့ဘာညာကူကပြောမိတ်ဆက်တာပေါ့ပြီးတော့ကိုကြီးဘာဖြစ်လို့ခွေးသေးတကောင်ထမ်းလာတာတော့ဒီကောင်ယူနေတာပါကွာမင်းဆမ်းမသိဘူးလားမင်းခွေးမသိဆမ်းမသိအမေပထမတော့ဟုတ်တော့ဒုတိယတယောက်ကြုံလာတဲ့တန်တရားစပြီငါထမ်းတာခွေးမဟုတ်နေတာမသိဘူးပထမတယောက်လည်းခွေးလို့ပြောတယ်လက်ပြန်ဒုတိယတယောက်ဒါမဲ့ကွာဒီကောင်တွေမဟုတ်ပါဘူးမဟုတ်ပါဘူးပြောရင်သိကြတယ်အဲ့ဒါတန်တရားဝင်နေလို့မရဘူးလို့ဆိုခဏမှားကြောင်း post တင်ပေးကြည့်ဖတ်တဲ့လူရတန်တရားဝင်လာလိမ့်မယ်အဲ့ဒါ psycho ပဲလူတွေကဘူးမသိကိုမသိဖတ်ရလောက်ကြဝိသေကိစ္စဆိုတာကုသိုလ်မဟုတ်ဘူးအကုသိုလ်သူတို့မှားတာမှန်တာနောက်ကိုမအကုသိုလ်ကအရင်ဖြစ်တာဒါကြောင့်ဘာမှမဆုံးဖြတ်နဲ့ဖတ်ဆက်ရှိဖတ်လာဟုတ်တာအခုလာပြီနောက်ဆုံးတရားတတိယတရားပထမတရားလို့ဒုတိယတရားလို့ပဲသူပြောတာအဲ့ဒါနဲ့လေရွာတဲ့ကိုသွားရင်မိုးစိုးတန်မဲ့နဲ့ခွေးသေးကိုထမ်းလာတယ်ဆိုတာပြောခံမှာဆိုလို့တဲ့ပြောကွာခွေးသေးကိုမင်းတို့ပဲယူလိုက်တော့အဲ့လိုပြီးခဲ့တယ်တဲ့တကယ်တော့ဆက်ပေါ့ဒီတိုင်းပဲပြောတာများလာရင်ပြီးတော့ပြောတဲ့လူကသာမန်ပုဂ္ဂိုလ်မဟုတ်ဘူးလေတရားရေးမှာတာဝန်ယူခဲ့ဖို့တဲ့ပုဂ္ဂိုလ်ယုံတာပေါ့အဲ့ဒါနဲ့ငါဘာလုပ်ရမလဲမပူပါနဲ့ကြောက်စရာသေးကောင်းတယ်ဗျာအဲ့ဒါမစ္စရိယပဲကိုယ်နဲ့သားတဲ့ပုဂ္ဂိုလ်မှန်ကန်ဆိုတော့ဆုံးဖြတ်တာကိုကိုကလက်ခံလိုက်ရင်ပြီးပြီမရဘူးပိသုနာဝါစာနဲ့ဂုံးတိုက်ပြီးတော့လေဘာလို့ရမလဲဆိုသားလိုက်မှအေးပါလေရှင်းနေပြန်လာမှာပေါ့ဘယ်လိုသားရမှာလဲနေတစ်ခုမှတပုံထားတယ်လို့ပြောပြီးတော့သူတို့လှော့လိုက်ပြီးတော့အဲမှာခုလူတွေထက်ထားသူရဲ့သားက30နေရသူတရားဆိုရင်33ယောက်ပဲရှိတာဟုတ်သူတို့ပိုင်ဆိုင်တဲ့တက်ကိုခေါ်မသွားနဲ့ကျွန်တော်တို့ပိုင်တဲ့တက်ကိုထက်သွားပြီးရင်လောက်ကျန်ရှုံတာပဲပြိုးအဲကြောင့်ကောသလမင်းကလေအသေးစုနဲ့သေးတယ်နဲ့တူတယ်ဇေယျပုံမှာလေတရားတာကောင်းအောင်မတရားဘူးပြောတိုင်းယုံတာလေပြောတိုင်းယုံတဲ့လူရဲ့သွားရတဲ့တော့
ပေါ်တာမြင်ကြည့်အဲ့ဒါလောက်ကြလိုက်တာသေပြီးတော့စာလာတဲ့နေ့တာမဏိကအိမ်မှာဆုံးကတ်တဲ့နေ့ဒါကိုပြောချင်တာစိတ်ကြက်မှရေကောင်းမကောင်းသိကျင်အာရုံတစ်ခုနဲ့တိုက်ကြည့်ရတယ်ကုသိုလ်နဲ့တိုက်နေတော့ကတော့ကိုယ့်ရဲ့စိတ်ကကောင်းတယ်လို့ထင်တာလေအကုသိုလ်တစ်ခုနဲ့လာတိုက်မှာစာမနေ့ကလေးကရောက်လာသား32ယောက်နဲ့ယောက်ျားအသက်ခံရပြီကုသိုလ်အပြစ်မခံဘူးမနေ့ကတည်းကနေကုသိုလ်လုပ်နေတာသူလုပ်နေတဲ့ကုသိုလ်လုပ်လေပြီးတော့နေ့လည်လဲဆွန့်ကပ်ရောနေ့လည်ရှင်သာရိပုတ္တရာပါတာကိုသူ့ရဲ့အိမ်မှာလဲအားရမိန်းမရှိတယ်လုပ်ပြီးနေကြတာပေါ့တယောက်ကနွားတို့ကိုသွားယူတဲ့ခါမှာခလုတ်တိုက်လို့နွားတို့ပြုတ်ကြတာအဲ့လိုပြုတ်ကြတဲ့ခါမှာစိတ်ကြမ်းမှမကောင်းတဲ့ပုဂ္ဂိုလ်ကငေါ့တယ်အပြစ်ပြောတယ်ဒီလိုပြောရင်အာဟုသောဖြစ်မှာဆိုလို့ရှင်သာရိပုတ္တရာဝင်ကာပေးတာဒကမကြီးအဲ့ဒီဟာကိုအာရုံမဆိုင်နဲ့နော်အာဟုသောဖြစ်မဲ့အရာကိုအာရုံမဆိုင်နဲ့ကုသိုလ်ထဲမှာပဲစိတ်ကိုထားအဲ့လိုပြောတဲ့အခါမှာတော်တော်တတိကောင်းတဲ့မျိုးသမီးပြန်သူ့ရဲ့စိတ်ကဘလောက်ကျမ်းမာရေးကောင်းတယ်ဆိုတာကိုထုတ်ပြတာရှင်ဘုရားဒီစာလေးဖတ်ကြည့်ပါယောက်ျားနဲ့စာ30နှစ်သက်ခံနေရပြီဒီပြီးတော့အားလဲထားရတယ်ချစ်လက်ချစ်ရပါတယ်ဆိုတဲ့ပုံကိုယ်သက်ခံတာတော့မှာတဲ့ကုသိုလ်လုပ်တဲ့ချိန်မှာအာဟုသောအဖြစ်မခံဘူးဗျာနွားတို့အိုတွေကြတာဘာငေါ့เสียရှိမှလဲဗျာပရိသတ်ကုသိုလ်ကိုအာပြုတယ်ဆိုပေမဲ့မကောင်းတာကိုကြုံလာတဲ့အခါမှာစိတ်ကလွင့်သွားပြီးတော့သူများအပြစ်ပြောတတ်တယ်အဲ့ဒါကိုစိတ်ကြမ်းမှမကောင်းတာကြမ်းမှမကောင်းတဲ့ပုဂ္ဂိုလ်ကဘာနဲ့မှထိလို့မရဘူးထိတာနဲ့ရန်သွားထိတာနဲ့ရန်သွားဘေးကနေတော့ကိုယ်ကိုတွေ့ပြီးနေရတယ်ဒါကြောင့်မို့ဘေးကနေပြောပြီးနေရတယ်အာဓမ္မကြီးကုသိုလ်လုပ်နေတာနော်နည်းနည်းစဉ်းစားကြည့်ဘေးနာကတွေ့သွားကြတဲ့ကရှက်စရာသိကောင်းတယ်ကလေးတွေကြည့်လေလမ်းမလျှောက်ခင်ကသူတို့လက်ကိုကင်တဲ့ခါမှာသူတို့ကိုယ်တိုင်လက်ကင်သေးတာအားနေတာကိုဒါမဲ့ရွယ်ရရောက်16 19လူကြတဲ့သွားတဲ့ခါမှာလက်သွားကန်ကြည့်အကံမခံဘူးရှက်စရာကောင်းတယ်ဒီတိုင်းပဲစိတ်ကြမ်းမာရေးကောင်းတဲ့ပုဂ္ဂိုလ်အကံမခံဘူးကိုကိုသွားကျင်တာအခုရှင်သာရိပုတ္တရာတို့တတိပိတယ်လေရှင်ဗျာတပြီးတော့စိတ်ရဲ့ခံခမ်းမှုကတော့ယောက်ျားသားသေးတာတော့မှမတော်တော့ဘူးဗျာဒီအိုးလေးမှောက်တာတော့ဘယ်အပြစ်ပြောเสียရှိမလဲဗျာတပြီးတော့သိခန္ဓာဘောခွန်းလို့တာဘောပြီးတော့မကောင်းတဲ့အာယုံပြီးတော့ကောင်းတဲ့မထက်ဘူးလေသိခန္ဓာကအာဒေါသအဲ့ဒီအာယုံကိုမကောင်းတဲ့အာယုံစိတ်ထဲမထက်တာတတရာမေဇတတာစိတ်ကလုံးဝခိုင်ခန့်ပြီးတော့ကျမ်းမာတာကမဲ့ကာယပါကုညတာစိတ်ဓာတ်ပါကုညတာကိုကြတဲ့အဲ့လိုမဟုတ်ဘူးနော်အိမ်မှာတရားရောက်နေမကောင်းကြီးကုသိုလ်ကိုရွှေ့တာမကောင်းတဲ့အရာရှိနေလို့ကိုကုသိုလ်တော့ကိုလောက်အောင်အကုန်မဟုတ်ဘူးဘယ်သူမလာသေးလို့ဘာဖြစ်လို့ကုသိုလ်ရွှေ့တယ်အာယုံမရွှေ့ဘူးအာယုံရွှေ့ကုသိုလ်မရွှေ့နဲ့ကုသိုလ်ကလေသတ္တရှိတဲ့ချိန်ပဲကုသိုလ်ပေါ်တာအမလီသူတို့ကလေကုသိုလ်အမြဲတမ်းပေါ်နေမယ်ထင်ပုံရတယ်ဆူတောင်းဘယ်တော့မှမရဘူးကုသိုလ်စိတ်ကနှစ်ခါဖြစ်ဖို့မလွယ်ဘူးဘာဖြစ်လို့အာရုံပြောင်းသွားတာနဲ့ကုသိုလ်ကဖြစ်ဖို့မလွယ်ဘူးလေဒါကြောင့်မို့ရှင်သေဝလိမွေးနေလောက်တဲ့အခါမှာအလှူတိုင်းနေလို့ပရမဇုံပင်ထားတဲ့တခါကြီးသွားမိတဲ့ခါမှာလေရှင်ဘုရားတပည့်တော်ပြည်စီရှင်ဘုရားအာမခံနိုင်လားရှင်မောင်လန်ပြောတာလေရှင်မောင်လန်ပြန်ကြည့်တယ်အာမခံနိုင်တယ်တပည့်တော်အသက်ကိုရောအာမခံတယ်တပည့်တော်တရားတရားရောအာမမခံဘူးတရားတရားကလေရော့အင်းထပ်ပေးလို့ရတဲ့အရာမဟုတ်ဘူးသူ့သူယုံပြီးသူ့ဖြစ်လာတာတခါကြီးရဲ့တတ္တတရားတော့ဦးဇင်းအာမခံနိုင်ဘူးကိုတတ္တတရားကိုတောင်းယူရှင်ဗျာတပည့်တော်ကရှင်ဗျာအောင်စမ်းကြည့်တာပါဒီရဲ့တတ္တတရားခိုင်ပါတယ်မပူပါနဲ့အဲ့ဒီလိုပုံကမျိုးဆိုကိစ္စမရှိဘူးဒါပေမဲ့ကုသိုလ်လုပ်တယ်ဆိုရင်ကုသိုလ်မရွှေ့ပါနဲ့လူတွေကကုသိုလ်လုပ်ပြီးဆိုရင်ရွှေ့တယ်ဆိုပါစို့ပုံမှန်ည8 နာရီဘုရားရှိခိုးနေတယ်ဆိုပါစို့အဲ့တက်လာမယ်အဲ့တက်8 နာရီနေမယ်အာနာလားပြောလေဘုရားရှိခိုးဆက်ရှိတယ်ပြောရင်
没变嘛solo的，孤独ဝင်ပြီးတော့ကိုယ်တို့ပြက်တာကြတော့ဂရုမစိုက်ဘူးမိပြက်မှာတော့ကြောက်တယ်အဲ့ဒါဘာဖြစ်ရှင်းနိုင်ခွဲပေါ့ကြည့်ရွှေ့တာကြက်မှမကောင်းတော့ဘာဖြစ်လဲကောင်းတဲ့ချိန်ကြီးစောင့်တာမရဘူးအဲ့ကြောင့်ကာယပါကုညတာစေတပါကုညတာကစိတ်ကျမ်းမာကြီးကောင်းတာပဲကုသိုလ်လုပ်ပြီဆိုရင်လုံးဝအပြက်မခံဘူးတဲ့ဘာအကြောင်းမှအခုတော့ဖြစ်မခံဘူးတဲ့မကိုသလားမင်းအားမရသေးဘူးဗန္ဓုရနဲ့သား30ယောက်တတ်တာအားမရသေးဘူးသူတို့များကြံရပါလားဘာများပြောနေပါလေတဲ့ဟိုးဝီစီကိစ္စပေါ်တယ်တန်တရားလေတိတ်ကြောက်စရာကောင်းတယ်တန်တရားဝင်လာပြီဆိုရင်ဘယ်သူကိုမှမယုံဘူးယုံပါပြောလို့မရဘူးသူယုံမှရတာမရဘူးပဏ္ဏထောင်ကွာညနေဆောင်လေးကိုပဏ္ဏထောင်အိမ်အောက်မှာနားထောင်တာအပေါ်မှာမန္တိကပြောနေတယ်တဲ့သား32ယောက်ရဲ့မိန်းမတွေပေါ့နင်တို့ယောက်ျားလည်းမရှိတော့ဘူးပြီးတော့ငါယောက်ျားလည်းမရှိတော့ဘူးနင်တို့တက်တဲ့နေရာသွားကြဒါပေမဲ့အခုဖြစ်တဲ့ကိစ္စနဲ့ပတ်သက်ပြီးစိတ်ထဲမှာဘာမှမထားနဲ့ကံကြောင့်ဖြစ်တာကံပေးရင်တဲ့ဘယ်သူမှရှောင်လဲလို့မရဘူးဒါကြောင့်နင်တို့ခွင့်လွှတ်နိုင်ရမယ်ဘင်းလည်းခွင့်လွှတ်နိုင်ရမယ်စိတ်ထဲမှာထားမသွားနဲ့မှန်တာပေါ့ဒေါသမွေးထားရင်အာဃာတဖြစ်လာတာမကောင်းတာမမွေးနဲ့မိကသေးဆိုတော့ထင်သေးတော့မမွေးနဲ့မိမွေးတယ်ဆိုတာတင်းနေစားတာမိကြီးချင်းနေစားတာမှမဟုတ်တာဒါပေမဲ့အားလုံးကိုတော့ကျွမ်းစေနိုင်တယ်ဒါကြောင့်မို့ဒေါသခေါ်တဲ့နီးငါကြောင့်သေးတာသူ့ကြောင့်လို့တွေးနေမယ်ဆိုရင်ပြီးမှမဟုတ်ဘူးတဲ့ဒါကြောင့်မို့အားလုံးကိုခွင့်လို့တည်လို့တည်ပြီးသွားပြီငါတော့ရှင်နေသေးတာကုသိုလ်လုပ်ခွင့်ရှိသေးတယ်ဒါကြောင့်မို့နင်တို့ဆင်ပြသွားပြီးတော့ရှင်တန်ကြာငါလည်းပြန်မယ်အဲ့ဒါပြောတာကိုအောက်ကကြားပြီးတော့သတင်းပို့တာဟာမှားပြီနောက်လူကောင်းရသေးတာရင်အဲ့ဒီလူတွေလေးစဉ်းစားသင့်တယ်လူကောင်းတွေကနောက်ထပ်ပြန်မွေးလို့မရဘူးပညာတတ်တရားရဖို့အတွက်အနည်းဆုံး20ဆောင်းရတာတစ်ပင်မှမဟုတ်ဘဲနဲ့ခေါင်းမရှိတာအဲ့ဒီကိုသလာမင်းအဲ့လိုလှုပ်ချလိုက်တော့ပြီးပြီလေသူ့နိုင်ငံကောက်ွယ်ပေးပါမယ်ဆိုတဲ့လူတွေအကုန်တတ်ခံရတာငါမှားပြီဒီလိုရှင်းသေးလားရှင်းပါပြီတဲ့ဒီနေရာမှာစားထိုးလို့ရမှာမရနိုင်ဘူးဒါကြောင့်မို့ human resource ခေါ်မှာပေါ့နော်လူတန်ဖို့ကိုလူတွေကတန်ဖို့ထားဖို့သိလို့ရတယ်ကိုမကျင်နဲ့ဘူးဆိုတဲ့စကားတစ်ခုနဲ့တော်တဲ့လူတွေတက်တဲ့လူတွေကိုရှင်းပြတာလူမိုက်တွေလို့လူမိုက်မပေါ့လူရုံမှလို့ပြောရင်ပူပေါင်းတယ်ချစ်အောင်နောက်ဆုံးသူအဲ့လိုဖြစ်တာပြေးရတာအသေးအံတူစီကိုပြေးရတာလေစာတတ်စေပြေးရတာဒီဖြစ်ပြမှာဒီလိုကြားလိုက်တော့ငါမှားပြီအစားထိုးပေးမယ်ဗန္ဓုရရဲ့တူကိုဒီရထုတ်ပေးတယ်ဘယ်ရတော့မလဲဒီလူကြီးကလူရုံမှာပဲငါဦးလေးကိုလည်းတတ်တယ်နေမယ်ငါမျိုးလည်းတတ်တယ်တွေ့မယ်ဆိုအဲ့ဒီအာဃာတကလေပြန်လာတာပဲဝိရိတုပကိုတင်ပြီးတော့ချတာလေအော်ကိုသလာမင်းဒီအသက်တန်ပြေးရတာမြင်းတကောင်ကျွမ်းမတယောက်ပြီးတော့သူပြေးတာပါဝတိကနေရာစီကျိုးဆိုနေမှမသိပဲနဲ့ဝိရာကိုတညာလုံးပင်ပန်းလို့တဲ့ဇေယျပေါ်မှာအိမ်နဲ့သေတာအသိမလှဘူးဒါကြောင့်မို့မယုံမှကြနဲ့ရုံမှတော့ဗျာလူမိုက်တွေလူမတွေတော့ပြောနေမှာပေါ့ကိုလူချင်းတဲ့ငါးကိုတတ်တဲ့ခါမှာတတ်တဲ့လို့ပြောသလိုပေါ့ဒါပေမဲ့အဲ့ဒီကံကလေကောင်းကြိုက်တာယောဂဖြစ်တာအသက်တို့တာလာရင်ခံနိုင်ရင်မရှိတော့ဘူးနော်ဒါကြောင့်မို့ကာယပါကုညတာစေတပါကုညတာသူကလေးလာနိုင်နေလို့ဘာသာပြန်တာကိုထဲပါတာမြန်စိတ်ကျမ်းမာရကောင်းတာဟိုတမျိုးဒီတမျိုးမလုပ်နိုင်ဘူးဒါဆိုရင်ဒါပဲဒါပေမဲ့ဗမာနိုင်ငံမှာလူတော်များများဒါနလုပ်လဲစိတ်ကြမ်းမှမကောင်းဘူးသီလဆောက်တွေလည်းစိတ်ကြမ်းမှမကောင်းဘူးဘာဝနာပွားတယ်လို့ပို့လည်းစိတ်ကြမ်းမှမကောင်းဘူးဒါကြောင့်မို့ကုသိုလ်မမြဲဘူးအကုသိုလ်ဝင်လာတယ်အစာမထိုးပါနဲ့မကောင်းတာနဲ့ကောင်းတာအစားထိုးရင်မှားမှာပေါ့ကောင်းတဲ့နေရာမှာမကောင်းတာနဲ့အစားထိုးမှာတော့တွားပြီပေါ့အစစ်နေရာမှာအတုနဲ့အစားသွားထိုးလို့စောစီကြွမှာပေါ့အစစ်ပဲရှားရတယ်နော်ဒါကြောင့်မို့တတ္တာတတိဟိရိဩတ္တပအာလောဘအာဒေါသတတ္တမေဇတတ္တာဆိုတဲ့စေတသိက်ခုနှစ်ပါးသာပြည့်စုံသွားပြီဆိုရင်
အဲ့ဒီပုံကိုရဲ့စိတ်ကကြမ်းမှန်ကောင်းလာပြီလူတွေစိတ်ကြမ်းမှန်မကောင်းလို့ stress တို့ depression တို့ဝင်လာဘယ်တော့မှဝင်မခံနဲ့ဒါကြောင့်ကုသိုလ်လုပ်ပါအကုသိုလ်ကစိတ်ကြမ်းမှန်မကောင်းလို့လုပ်တာတဲ့ကုသိုလ်ကစိတ်ကြမ်းမှန်ကောင်းလို့လုပ်တာတဲ့ကိုကြမ်းမှအောင်ဂျင်အောင်ဆောက်သေးတာပဲဗျာစိတ်ကြမ်းမှန်ကုသိုလ်တော့လုပ်ဖို့ဒါမျိုးလေလူတွေကလည်းကုသိုလ်လုပ်ရင်စိတ်ကြမ်းမှန်လို့မထင်ဘူးအခုကြည့်လေခန္ဓာပါကုန်ရတာစိတ်ဓာတ်ပါကုန်ရတာစိတ်ကြမ်းမှန်ကောင်းတာအဲ့ဒါကျမ်းမာနေတဲ့ပုဂ္ဂိုလ်ဟာလှုပ်တင်တာကိုပဲလှုပ်တယ်လို့တဲ့စိတ်ကြမ်းမှကောင်းတဲ့ပုဂ္ဂိုလ်ကလည်းကုသိုလ်ပဲလှုပ်တာအကုသိုလ်မလှုပ်ဘူးနော်ဒီဆိုင်ပါအခုစစ်ကြည့်လို့ရနေပြီပဲကုသိုလ်ဖြစ်လားမဖြစ်လားဆိုတာမပြီးသေးဘူးနောက်ထပ်ကြံသေးတယ်ကာယုစုကတာစိတ်တုစုကတာကာယုစုရည်တာခဏ73ဖြစ်နေကာယုစုကတာစိတ်တုစုကတာစိတ်ရောစိတ်ပါဖြောင့်မတ်တယ်ဖြောင့်မတ်တာကုသိုလ်ဖြစ်တဲ့ကြောင်းသကောဥစုစာသူစုစာအဲ့ဒါပဲဥစုဖြောင့်မတ်တယ်ကာယကံဝစီကံနဲ့ဖြောင့်မတ်မယ်သူစုစာမနောကံမှာဖြောင့်မတ်မယ်ဟုတ်တယ်တဲ့ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ဟာတဲ့ဘယ်တော့မှလိမ့်နဲ့လက်ပြတာမရှိဘူးတဲ့မရှိတာလည်းပဲအရှိမလုပ်ဘူးရှိနေတဲ့အပြည့်ကိုလည်းမဖုံးကွယ်ဘူးတဲ့စကားနှစ်ခုရှိတယ်မာယာရဲ့သာထေရရဲ့မာယာကရှိတဲ့ပြည့်ကိုဖုံးကွယ်တယ်အပြည့်မရှိသလိုလိုအမလေးသူတို့ကိုသူတို့ကောင်းလို့ပေါ့လေအဲ့လိုရှိကိုမှရှိတဲ့ပြည့်ကိုအပြည့်မရှိသလိုလိုဟန်ဆောင်ဖုံးကွယ်တာကြတော့မာယာလို့ခေါ်တယ်သာထေရကြတော့ကိုမှမရှိတဲ့ဂုံကိုရှိတယ်လို့ထုတ်ပေါ်ပြတာသီလမရှိပဲသီလရှိတယ်လို့ဒါနမလုပ်ပဲနဲ့ဒါနလုပ်တယ်လို့တတ္တတရားမရှိနဲ့တတ္တတရားရှိတယ်လို့ဖျားမရှိကိုနဲ့ဖျားရှိခိုးတယ်လို့မလုပ်တဲ့ကုသိုလ်ကိုလုပ်တယ်လို့ဟန်ဆောင်တာပါထေရလောက်ထားတဲ့အကုသိုလ်ဒုစရိုက်ကိုဖုံးကွယ်တာကမာယာတဲ့မာယာတတရားရှိရင်ဘယ်တော့မှဖြောင့်မတ်မှန်ကန်မှုမရှိဘူးမာယာမရှိတတရားမရှိမှဖြောင့်မတ်မှန်ကန်တာတဲ့ကုသိုလ်လုပ်တာဗျာဘာဖုံးကွယ်စေလို့ဒါကြောင့်ကုသိုလ်လုပ်တဲ့အခါမှာလေဆရာတော်ကြီးလုပ်တာသိစနစ်ကြတယ်ဩကာသရောကျိုးဩကာသနဲ့ကြောရင်ရလာမဲ့အကျိုးသူပြောတာလေဩကာသကြောကျိုးတခြားမဟုတ်ဘူးရှိတဲ့ပြည့်ကိုရှိတယ်ဆိုတာဝန်ခံလိုက်တာဥစုကာယကံဝစီကံမနောကံဧကံ၃ပါးတို့တွင်တဘာဘာသောကံဖြင့်ပြင်မှားမိသည်ရှိသောပြင်မှားတာပြောတာကောင်းတာပြောတာမဟုတ်ဘူးအတ္တကိုကအပြစ်ပြင်မှားမိသည်ရှိသောသဘာတော့တာခတဲ့သောအပြစ်တို့ကိုရောက်ပါစေခြင်းအကျိုးနာအဲ့ဒါတရားမဟုတ်ဘူးမာယာမရှိတာသို့မဟုတ်ဖြောင့်မတ်တာမှန်ကန်တာမာယာရှိတဲ့ပုဂ္ဂိုလ်မတောင်းပန်ဘူးမာယာမရှိမှတောင်းပန်တာဘာဖြစ်လို့လဲဥစုစိတ်တွေကဖြောင့်မတ်မှန်ကန်နေပြီဆိုရင်မှားတာကိုမှားတယ်လို့ဝန်ခံတယ်ဒါပေမဲ့လူရောမာတွေကဝန်မခံဘူးနော်သူတို့မှန်တယ်ရွယ်ပြောတာအမလီသူတို့ကကတင်ရှင်းလို့မကတင်နဲ့ကတင်ရှင်းပြောတာကအသာထေရရှိတဲ့ပြစ်ကိုဖုံးတာကမာယာဘာဖြစ်လို့ဥစုမဖြောင့်မတ်လို့ဒါကြောင့်မို့ဖျားကလေလူရလို့ဖြစ်လာပြီဆိုရင်ကုသိုလ်ကံကြောင့်ဖြစ်တာမို့လို့ယူသားပါတဲ့ဥစုက honest ပြောတာယူသားရတယ်ဒါပေမဲ့လူတွေကမျိုးသားကိုကုသိုလ်လုပ်တာပဲဗျာကြွားစရာမှမလိုတာကုသိုလ်ရှင်မှန်သိနေပြီသားပဲအပြစ်ရှိရင်ပြောင်းတောင်းမှန်လိုက်ပေါ့မရှိတဲ့ကုသိုလ်ရှင်းအောင်လုပ်လေလုပ်ထားတယ်လို့ဘတ်တော့မှမလုပ်ပါနဲ့နော်ဒါကြောင့်မို့မာယာတာထေရရဲ့ဆက်ကျင်ဘက်ကကာယုစုကတာစေတုစုကတာဘယ်သူကိုမဆိုလင်လို့ရပြီမဲ့ကိုလင်လို့မရဘူးကိုလင်လို့ရတယ်လို့ပြောပြီမဲ့ကံကိုလင်လို့မရဘူးကျွန်တော်လီမသိလို့လုံးမိတာပါမသိရင်မသိလို့မခံအောင်ကျွန်တော်တိနဲ့လုပ်တာအဲ့ဆိုထက်ခံကွာမရဘူးအဲကြောင့်ဥစုဖြောင့်မတ်ပါမှန်ကန်ပါကောင်းတာလုပ်တဲ့ပုံကိုယ်တရားဘာလို့ကောက်ကွေးနေမှာလဲဖြောင်းပေါ့
အဲကြောင့်သံဃာကုံတော်ကိုရမှာလေသုပ္ပိပန္နောဥစုပ္ပိပန္နောကောင်းကောင်းကျင့်ရတယ်အဲ့ဒီကောင်းတာကျင့်တဲ့ခါမှာလဲဥစုဖြောင်းဖြောင်းကျင့်ရတယ်ကိုယ်ကောင်းနေတယ်ဝေးဝိုင်းမနေနဲ့ဟုတ်ပြီနော်ဒါကြောင့်ကာယစုကတာစေတစုကတာကိုရောစိတ်ပါဖြောင်းမှတ်တယ်လုံးဝမလိမ်ဘူးလိမ်စမ်းမမလို့လားကုသိုလ်လုပ်နေတာလေတတိထတော့သူဆိုအဖြစ်မခံတာသူဆိုမဖြစ်ဘူးမဖြစ်တာအားလုံး19ပါသူတို့အားလုံးပြန်ပေါင်းမယ်ဟုတ်ပြီနော်ကုသိုလ်တစ်ခုဖြစ်တဲ့အခါမှာတဲ့ကုသိုလ်ခံမြအောင်နောက်ကနေထောက်ကန်ပေးတဲ့စေတသိက်19ပါဒါသောဗနာတာဒဗနာစေတသိက်လို့ခေါ်တယ်အားလုံးဥစဉ်လို့ရေးကြည့်မယ်ဟောရှင်းရနည်းနည်းတော့သိမှထင်တယ်ရေးရှားပြီးသားပဲယနေ့ဒီမှာတစ်အတ္တနှစ်တတိသောဒီဝီလေးဟောတပငါအလောဘ6အဒေါသခောတတရဣဇတာတရှစ်ကာယအတ္တိကိုစိတ်ဓာတ်အတ္တိ30ကာယလဟုတ7စိတ်ဓာတ်လဟုတပြီးတော့စနစ်ကာယကမ္မညတာသတောစိတ်ဓာတ်ကံမညပြီးတော့14ဒီခဏလေးအမှုစေတမှုရတဲ့ခဲ့ပြီဟုတ်တယ်အလောက်တာစေတလို့တာကံမှုရစေတမှုရတာရေးတာအယမုဒုတာစေတမုဒုတာပြီးတော့14ကကာယကံမေညာတာသမစေတကံမေညာတာ16ကာယပါကောညာတာသခွန်စေတပါကောညာတာပြီးတော့18ကာယုစုကတာပြီးတော့19စေတုစုကတာသူဖြစ်တဲ့အကုသိုလ်နဲ့တွဲကြည့်မယ်တတ္တရဲ့စัจ jame ကဝိစီကိစ္စအဒီစัจ jame ကဩဒေသဒီတော့စัจ jame ကအာဟိဝိကဟောတာစัจ jame ကနောတအလောဘစัจ jame ကလောဘအတောစัจ jame ကဒေါသတတမေဇတတစัจ jame ကကိုစပြီးတော့ကာယပတ္တိစေတပတ္တိရဲ့ကာယပတ္တိစေတပတ္တိရဲ့စัจ jame ဩဒေသကိုကိုစဩဒေသကိုစကာယလောက်တာစေတလောက်တာစัจ jame ကဌိနမေတ္တာကာယမုဒ္ဒရာစေတမုဒ္ဒရာစัจ jame ကဒိဋ္ဌိမာနအင်္ဂလိပ်လေးမြင်ပါတယ်ကာယကမြင်တဲ့စေကမြင်တဲ့ကကာမေသန္တာကာမေသန္တာကာယပကုညတာစေတပကုညတာစัจ jame ကအတ္တတိယတတ္တမရှိတာအတ္တတိယလို့ပြောတယ်အတ္တိယ
ယုံကြည်မှုအားနေတာယုံကြည်မှုအားကောင်းရင်စိတ်ကမရိုင်ဘူးတဲ့ယုံကြည်မှုအားမကောင်းရင်စိတ်ကရိုင်တယ်တဲ့ပြီးတော့ကာယစုကတာစေတုစုကတာကမာယာသာထေယဘာဖြစ်လို့ဦးဇင်းတို့ကုသိုလ်မဖြစ်တာလဲအကုသိုလ်ရှိနေလို့ပေါ့ဝိသေကိစ္စကံနဲ့ပတ်သက်ပြီးယုံကြည်မှုကင်းမဲ့ရင်တတ်တာမရှိဘူးဒါဆိုရင်ဘာလို့မှလဲမကောင်းတာမလုပ်မှာပေါ့ကောင်းတာမလုပ်ဘူးလေဒီတိုင်းပဲပฏิကင်းသွားတာနဲ့ဥပ္ပဒေစရောက်လာပြီရောက်လာတာနော်ရှိနေပြီသားကဲ့ရဲ့သူကဒါကြောင့်မို့တတိထားပါလို့ပြောတာတတိထားလိုက်တာနဲ့ဒီအော်ဒါပါအလောပါတော့တာထရမေဇတတာဒီခုနှစ်ပါးတန်းစီပြီးဖြစ်လာတယ်ဒီခုနှစ်ပါးကဘာဖြစ်စီမလဲကာယပတ္တိစေတပတ္တိကိုရောစိတ်ပါငြိမ်းချမ်းလာတာပြီးတော့ကာယလောက်တာစေတလောက်တာကိုရောစိတ်ပါလျင်မြန်သွက်လက်လာမယ်ပေါ်ပါမယ်ပြီးတော့ကာယမှုတွေစေတမှုတာကိုရောစိတ်ပါနူးညံ့တယ်မလေးလောက်တဲ့လောက်ရလဲပဲတတရရနဲ့ပြောတဲ့စကားလဲနူးနူးညံ့ညံ့နဲ့ပြီးတော့ကာယကမိတာစေတကမိတာကာမိဆန္ဒကင်းတယ်ဆိုတော့လောက်တဲ့ကုသိုလ်မှာအာယုံကိုစိုက်နိုင်တာပြီးတော့ကာယပကုဏ္ဏတာစေတပကုဏ္ဏတာကုသိုလ်နဲ့ပတ်သက်ပြီးလောက်တဲ့အခါမှာတခြားအာယုံကြောင့်စိတ်ကိုရှိုင်နဲ့မသွားအောင်စိတ်ကြမ်းမှကောင်းကောင်းနဲ့ကုသိုလ်ကိုလုပ်နိုင်တယ်ပြီးတော့ကာယစုကတာစေတစုကတာအပြည့်ရှိရင်တောင်းပန်လိုက်တယ်မရှိတဲ့ကုသိုလ်ဆိုရင်ရှင်းအောင်လုပ်တယ်မလိမ်ဘူးမညာဘူးအမှန်တိုင်းလုပ်တယ်ဒါကြောင့်မို့မလုပ်ဘဲနဲ့လုပ်တယ်လို့ဘယ်တော့မှပြောဘူးကုသိုလ်ကအလုံး19ပါးရှိတယ်အဲ့ဒါသောဗနာသာဒရဏကုသိုလ်ဖြစ်တိုင်းပါတယ်တဲ့ဖြစ်မဖြစ်သိကျင်တယ်စစ်ကြည့်ရတယ်ငါလုပ်တဲ့ကုသိုလ်မှာအာရုံစိုက်မှုရှိရလားပြီးတော့ကိုယ်ကိုယ်တန်ဖိုးထားရလားပတ်ဝန်းကျင်ကိုရောကိစ္စရလားပေးခြင်းကမ်းခြင်းစိတ်ရှိရလားမေတ္တာရောပါရလားပြီးတော့အာယုံမှန်တဲ့ညကိုလိုက်တော့ပြန်နေတာလားအကောင်ဆိုးကိုအာယုံစိုက်နေတာလားပြန်ကြည့်ပြီးတော့ကိုရောစိတ်ပါညဉ့်ညံ့မှုရှိရလားပြီးတော့ကိုရောစိတ်ပါပေါ်ပမှုရှိရလားကိုရောစိတ်ပါနူးညံ့ရလားကိုရောစိတ်ပါကုသိုလ်မှာစိတ်ကိုကတ်ထားရလားကိုရောစိတ်ပါကြံမာရလားကိုရောစိတ်ပါကြံမာရလားမေးကြည့်ပါတခုခုလက်ပတ်တော့မယ်ဆိုရင်တော့လာပြီကုသိုလ်မရှိတော့ဘူးအကုသိုလ်လာပြီဒါကြောင့်မို့ကုသိုလ်လုပ်တဲ့ခါမှာမလိမ္မာနဲ့မညာပါနဲ့စကားကိုနုညံ့ဆုံးပြောပါအဲ့လိုပြောတဲ့အခါမှာမှန်ကန်မှုရှိအောင်ဆိုတော့နောက်ထပ်ဝိရိတိစေတသိက်တော့မှထပ်ပေးတယ်ဟိုပြည့်စုံသွားတာပေါ့ဝိရိတိကဒါနောက်တစ်ပတ်မှရမှာဒီတစ်ပတ်တော့မရတော့ဟုတ်တယ်ဒီတစ်ပတ်မမီဘူးနော်အဲ့ဒီဝိရိတိသာပါလာမယ်ဆိုရင်ကုသိုလ်ကခိုင်ခန့်သွားတာတဲ့ဒီစေတသိက်တက်ဆိုရင်ကုသိုလ်ကဖြစ်လိုက်မဖြစ်လိုက်တဲ့ဝိရိတိထိရင်ကုသိုလ်ကဖြစ်သွားတယ်ဒါကြောင့်မို့စိတ်ပိုင်းစတင်သွားစားတော့ဟာလေဝိရိတိသုံးပါးပါရမယ်အပမညာ2ပါးပါရမယ်ပညာပါရမယ်လို့ပြောတယ်ပညာမပါရင်တော့ဗျာကုသိုလ်မှန်ဖို့မတရားဘူးတတ္တာရှိတာမှန်တယ်ကောင်းတဲ့စိတ်ရှိတယ်ဒါစေတနာကောင်းတယ်လို့ခေါ်တာဒါပေမဲ့နောက်ဆုံး25လုံးမြောက်မှာပညာတစ်ပါးရှိတယ်အဲ့ဒီပညာမပါသေးတဲ့၍ကုသိုလ်မှန်တယ်မြမမှန်သေးဘူးကုသိုလ်မှန်တယ်မြကောင်းတယ်ဒါပေမဲ့ကုသိုလ်မှန်တယ်မြမမှန်ဘူးရှင်ပြရဲ့ကုသိုလ်ကမှန်ဆိုရှိလို့လားရှိတာပေါ့နာမဒိဋ္ဌိတမ္မာသင်္ကပ္ပမဖြစ်သေးတာပြောတာအမောနိဗ္ဗာန်ကိုဝင်လို့မရသေးတာပြောတာတတ္တတိနိဗ္ဗာန်ကိုသွားတဲ့နေရာမှာအာထာယအရာတခုဖြစ်ပေမဲ့လို့ကိလေသာကိုတန်ရှင်းစင်ကြလုံးနေဆိုတာသူမှမရှိဘူးပြောပြီးသားပညာယပရိသုဇတိမှန်ကန်တဲ့အသိပညာကတန်ရင်လောဘဒေါသမောဟစရှိတဲ့ကိလေသာကိုတတ်နိုင်တာဒီအကုသိုလ်တွေကိုသူတတ်နိုင်မလားဒီမကြည့်ပါလားဒါလောဘလေဒါဒေါသလေလောဘဒေါသမောဟကိုမောဟတစ်ခုကြံနေတယ်မောဟကပညာနဲ့ဆက်ကျင်ပဲပညာမရှိရင်မောဟရှိတယ်အဲ့ဒါဆိုဘာဖြစ်လဲအဝိဇ္ဇာရှိတယ်အဝိဇ္ဇာရှိတဲ့အတွက်ဒီကုသိုလ်ဘလောက်ပဲလုပ်လို့သန္တရာမလုပ်ဘူးဟုတ်ပြီနော်ဒါဆိုရင်ကုသိုလ်စစ်ဖို့ဆိုတာတဲ့ကုသိုလ်မှန်ဖို့လိုပြန်ပြီ
Number 1 အာဟုသောမဖြစ်စေနဲ့ Number 2ကုသိုလ်ဖြစ်ပါစေ Number 3ကုသိုလ်စစ်ပါစေ Number 4ကုသိုလ်မှန်ပါစေတစင်ချင်းသွားတာပေါ့ဗျာအာဟုသောမဖြစ်အောင်ရင်ထင်ရတယ်အာဟုသောတော့အဖြစ်မခံနိုင်ဘူးဘာဖြစ်လို့ဒီလူတွေကုသိုလ်မလုပ်တာလဲဘာဖြစ်လို့ဒီလူတွေဒုစရိုက်လုပ်တာလဲလုံးတဲ့အလုံးနဲ့ပတ်သက်ပြီးကြိုက်တာလည်းဖြစ်မှာပေါ့လေပြီးတော့အပြည့်မမြင်တာလည်းဖြစ်မှာပေါ့ကြိုက်တာဆိုရင်တဏှာအပြည့်မမြင်တာကအဝိဇ္ဇာကျွန်တော်မသိလို့ပါဘယ်လိုပြောပြကံကိုလုပ်ပြီးဆိုရင်တော့ကံရဲ့လွတ်ရလမ်းမရှိဘူးเนาะအဲကြောင့်ကုသိုလ်လုပ်တိုင်းစစ်ကြည့်ပါဒီစကုဘကိုကျွမ်းကျင်အောင်လုပ်တာတရားထိုင်တယ်တခြားကိုစိတ်ရောက်နေမဲ့စာသင်ထားတဲ့ဗိဓမာနဲ့ခန္ဓာပြန်ကြည့်ဝင်ထွက်ကိုမှတ်တယ်နော်ဝင်ထွက်မှတ်တဲ့အခါမှာစိတ်ကဝင်ထွက်မှာမကတ်နိုင်တော့ဘူးဆိုရင်တခြားတွေးမနေပါနဲ့ငါမှာတတ္တတရားတကယ်ရှိရလားငါလုပ်တဲ့အလုပ်ပေါ်မှာငါတတိကပ်ပြီးတော့အကုသိုလ်ကင်းအောင်ကြိုးစားနေရလားပြီးတော့ငါကဟိရိအရှက်ကြောက်ရရှိရလားဟိရောတပါဆိုတာတရားထိုင်တယ်ပြောပြီးတော့ဟိုတွေးနေရင်လေမလေးအပင်ရင်ရှိတဲ့ပုဂ္ဂိုလ်ကသိတယ်ဗျအပင်ရင်မရှိတဲ့ပုဂ္ဂိုလ်ကသာမသိတာပြောတော့တရားထိုင်တယ်တွေးနေတာမတရားတွေးနေအဲ့ဒါမဟုတ်သေးဘူးလေအဲ့ဆိုရင်ကိုယ်မှာဟိရိဟောတာပါမရှိလို့တဲ့အဲ့ဆိုရင်ငါကောင်းတာပဲတွေးမှာဟုတ်ပြီနော်ပြီးတော့တရားထိုင်တာဟုတ်ပြီလိုချင်လို့လားတချို့ရှိတယ်လေမလေးညဉ့်ညမ်းခြင်းလို့တရားထိုင်ဗျာမလို့ခြင်းပါနဲ့ပါပြီးသားဒီမဲ့လေဒီကျိုးတွေကကာပိတရိစရပတ္တိကပါပြီးသားလိုခြင်းလို့ရလာမဟုတ်ဘူးမလို့ခြင်းလို့ရလာတာဒီမဲ့ကြည့်ပါလားအောင်လို့ပါမလို့ဖြစ်တာလေလောဘဆိုပဲဖြစ်ပါမလဲအဲ့ဒါကြောင့်ဘာမှတန်တရားမရှိနဲ့ငါကတရားထိုင်တာဟုတ်ပါပြီဇန်တရားမတရားလိုခြင်းတာလားမေးကြည့်အောင်တကယ်တရားထိုင်တာလိုခြင်းလို့ထိုင်တာမဟုတ်ဘူးလိုခြင်းစိတ်တွေထောက်ထားတာအာနာပါနအထုတ်တဲ့အခါမှာဒါသမထကိုခေါ်ပါတယ်သမထအထုတ်ပြီဆိုရင်နိဗ္ဗာန်နဲ့ငုတ်သွားတာထောက်ထားတာပဲကာမိသန္တာနိဗ္ဗာန်ဆိုတာလောဘပဲလောဘမရှိတာမဟုတ်ရှိတယ်လောဘထောက်ထားလိုက်တာမဲ့ပို့ကြတော့ထောက်တာမဟုတ်ဘူးတတ်တာဒါဆိုရင်တရားထိုင်တာဘာကြောင့်တစ်အာဟုသို့မဖြစ်အောင်နှစ်အာဟုသို့ပြအောင်ဒါပဲအာဟုသို့မဖြစ်အောင်လူကျင်လို့လားမလူကျင်ဘူးလေဒါပဲလားမဟုတ်သေးဘူးအလောဘအာဟုသို့ကင်းအောင်အာဟုသို့ကင်းတာမဲ့ဖို့အာဟုသို့မဖြစ်တာကဇန်အခုမဟုတ်ဘူးတရားထိုင်စိတ်ချမ်းသာတယ်ဩဒုက္ခပဲဗျာဒီမှာလေးပါပြီးသားချမ်းသာတာအကုန်ပါတယ်အလုံး12တွဲရှိတယ်12တွဲဆို6တွဲပေါ့အတွဲ6တွဲရှိတယ်ကာယပတ္တိစေတပတ္တိကာယလောက်တာစေတလောက်တာကာယမုဒ္ဒတာစေတမုဒ္ဒတာကာကမြတာစေတကမြတာကာပကုညတာစေတပကုညတာကာယုစုကတာစေတစုကတာအလုံး19ပါးထဲမှာပေါ့9ပါးဟုတ်လား12ပါးရှိတယ်အဲ့ဒီ12ပါး6တွဲရှိတယ်အဲ့ဒီ6တွဲကလုံးစရမလို့ဘူးပေါ်လာတာကိုသွားလို့တာမဟုတ်ဘူးလောက်ရတာသူတို့တတ္တရှိအောင်လောက်ရတယ်တတိကိုမြောက်လောက်ရတယ်အာဟုသောပြောင်းထင်ရတယ်ပြီးတော့လူချင်းစိတ်မရှိအောင်လောက်ရတယ်ဒေါသမထွက်အောင်ကြိုးစားရတယ်ကျန်အောင်လုပ်လိုက်လာတယ်ဦးဇင်းတော်မဟုတ်ဘူးချမ်းသာသွားလို့လည်းမဟုတ်ဘူးတရားထိုင်ချမ်းသာမှဒုနဲ့သိတာပေါ့ချမ်းသာခြင်းလို့တရားထိုင်တာမဖြစ်စေနဲ့နောက်မှာတွေးတယ်ပြောတာပါဒီတရားထိုင်တာချမ်းသာတာပေါ့ကြံဖန်အာလောဘချမ်းသာခြင်းလို့မဟုတ်ဘူးဒီအာလောဘဘာကိုမှမလိုချင်ဘူးဒါဆိုစစ်ကြည့်လိုက်ငါတခုလိုချင်နေလို့လားတချို့ရှိတယ်တမာတိလိုချင်တယ်တမာတိလိုချင်လို့မရဘူးတရားကျင့်တမာတိရမှာပဲမှန်ကန်ကျင့်တယ်ဒီမှာတတိဒီတာတတိရှိရပြီလေသမ္မာဝါယမသမ္မာတတိသမ္မာသမာဓိငါသမာဓိလိုချင်တယ်မဟုတ်သေးဘူးလေမလိုချင်ပါနဲ့လိုချင်တာလောဘပါလိုချင်တာမှအာလောဘပြီးတော့ဒေါသရှိတယ်အာဒေါသရှိတယ်တခါကျရင်သူများမကျင်မနဲ့မဖြစ်ဘူးဆိုမှကိုမကျင်မနဲ့ဖြစ်တယ်ဘာဖြစ်လို့ငါသမာဓိမရတာတော့ငါဘာလျှောက်တွေးနေတော့ကိစ္စမရှိဘူးလေတွေးရင်တွေးတယ်လို့သိပေါ့တရားမှာပါပြီးသားပဲတွေးရင်တွေးတယ်လို့သိမတွေးရင်မတွေးလို့သိငါဘာလျှောက်တွေးနေမသိဘူးဟုတ်လေအရင်ကထိုင်တာတဏှာရတယ်အခုဘာဖြစ်လို့တရားတဏှာနဲ့မကျင်မနဲ့မဖြစ်နဲ့မကျင်မနဲ့ဖြစ်တာနဲ့လာပြီးမှကာမတိတိစရတိပျောက်သွားတာကိုယ်တွေစိတ်ပူလာတာမလောက်နဲ့ဒါကြောင့်မို့ဒ
ဒေါသရှိလားမရှိလားပြန်စစ်ပြီးတော့တတမစ္ဆတတ္တသူကရေးကြည့်တယ်ငါပေါ်သမျှရှုနေတာလားတော့မဟုတ်လိုက်ခံစားနေတာလားတတမစ္ဆတတ္တကကောင်းတာလည်းမခံစားဘူးမကောင်းတာလည်းမခံစားဘူးသူကခန္ဓာမှာရှိတယ်နားတယ်ဆိုရှိတယ်ကောင်းတယ်ဆိုရှိတယ်နားတယ်ဆိုမခံစားနဲ့သိတတမစ္ဆတတ္တသိနားတယ်သိလေတော်ပြီပေါ့ဘာဖြစ်လို့သိနိုင်တာလဲတတိရှိလို့ပေါ့တတိမပါဘဲနဲ့တော့ကုသိုလ်ဖြစ်ဖို့မသိကြပါဘူးအဲ့ဒါသိလိုက်နားတယ်နာရှင်မရသိမခံနိုင်ဘူးအရောဒဆန့်ကျင်ဘက်ဒေါသဝင်လာပြီဘာဖြစ်လို့မှားလားဒီရတာဝင်လာမှားမလုံနဲ့နော်ဝင်စားရှိဝင်လိုက်အပေးတာအထုတ်ခဲ့လိုက်နောက်မှမသွားချင်မသွားနဲ့ပေါ့ဘယ်တော့မှနောင်တမရနဲ့ကောင်းတာလောက်တာပဲဗျာဘာနောင်တရနေတာတော့မကောင်းတာလောက်တဲ့ပုံကိုယ်တော်မှာနောင်တဆိုတာဘယ်နာသွားရောက်တာဘယ်မှာမဟုတ်ဘူးရှိတယ်လေတချို့နောင်တဆိုတာဘာပြောတာလဲသိဘူးမကောင်းတာလောက်တဲ့ပုံကိုယ်တော်မှာနောင်တမရတဲ့ကိစ္စကိုကောင်းတာလုပ်ပြီးဘာနောင်တရမှာတော့အဲကိုစမဖြစ်စေနဲ့ဒီအချက်9ချက်ထဲကပေါ့နော်ဘယ်မှမဖြစ်တော့ဘူးဆိုရင်အကုသို့ဘာမှဖြစ်တော့ဘူးကုသို့ဖြစ်နေပြီဆိုရင်ဒါတွေကပြောစရာမလိုတော့ဘူးပါလာမှာ12ချက်ပါလာမှာပြန်စစ်ငါစိတ်ကပူလောင်နေတာလားအေးချမ်းနေတာလားပြန်စစ်ပေါ့ပေါ်လာမယ်လေနော်အဲ့ဒါတရားထိုင်တဲ့ခါမှာအာနာပါနာကိုအာယုံမဆိုင်နိုင်ဘူးဆိုရင်ကုသိုလ်ပြန်စစ်ရှင်ဘုရားဒီကုသိုလ်စစ်နေလို့တရားဖြစ်လို့လားမနုပဒနာတတိပ္ပံခေါ်တယ်တတိပ္ပံ၄ပါးရှိရမှာလားဝေဒနာနုပဒနာတတိပ္ပံဒါဝေဒနာပြီးတော့စိတ်တာနုပဒနာတတိပ္ပံဒါစိတ်ဝေဒနာစေတသိက်စိတ်ကစိတ်ပြီးတော့ဓမ္မနုပဒနာတတိပ္ပံဒါလည်းပဲစေတသိက်ပဲကာယနုပဒနာတတိပ္ပံကခန္ဓာကိုပြောတာဒါခန္ဓာကိုမှမဟုတ်တာဖြစ်နေတဲ့နာမ်လေးဒါရှုရင်ရောတရားမဟုတ်လားတရားပဲပေါ့နော်အဲ့ဒါကြောင့်ကိုသင်ထားတဲ့ဒါစာပဲပြောကြပါဆိုတချို့ကစာခံတယ်တဲ့မဟုတ်ဘူးစာခံတယ်ဆိုတာဟုတ်လားမဟုတ်လားရှောက်တွေးနေလို့ရှောက်မတွေးနဲ့ပေါ်တော့လည်းကြည့်ကိုမှဖြစ်နေတာတတ္တရှိလားမရှိလားဒါကြည့်တာလေပြတတ္တကစိတ္တပဇ္ဇနာတိဝိတ္တကစိတ္တပဇ္ဇနာတိလောဘဖြစ်လည်းလို့ဒီလောဘမဖြစ်မှန်ဒီဒါကြည့်နေမဟုတ်လားကြည့်နေတာလေဒီမဲ့သာတောစိတ္တသာတောစိတ္တပဇ္ဇနာတိဝိတ္တဒေါသစိတ္တပဇ္ဇနာတိဒေါသဖြစ်မှန်ဒီဒေါသမဖြစ်မှန်ဒီဒါစိတ်ကိုကြည့်နေတာဒါဓမ္မနုပဒနာတတိပ္ပံပဲလေဘာမှကြောက်စရာလို့တော့နော်ဒါကြောင့်မို့သင်ထားတာလည်းအကျိုးရှိတယ်ဒါပေမဲ့ငါသင်မှုတယ်စိတ်တွေကိုတွေးတာမဟုတ်ဘဲနဲ့သင်တော့ကဘုံကြီးပေါ်လာမယ်ပြီးတော့သင်တော့ကကိုစာအုပ်ရှောက်ပေါ်မရဘူးအဲ့ဒါဆိုမှားနေနော်ဖြစ်နေတဲ့စိတ်တဲ့ရဲ့သဘာဝကိုသုံးသပ်ပါဒါမှတတိပဋ္ဌာန်ဖြစ်မှာပေါ့ဒါသင်ထားလို့ရတာမသင်ထားမရဘူးကိုယ်တော်လောက်တိုင်းစစ်ကြည့်ပါလေးအချင်းပဲလေးလိုက်ရင်ကျွမ်းကျင်တာပဲပြုတ်ဒီလိုမျိုးစိတ်နဲ့ပတ်သက်ပြီးထိုင်းတာများတာသိတာများလာပြီဆိုရင်သိရင်အသေးဖြောက်တယ်ဘာကြောင့်မှစိတ်တွေလွတ်မသွားဘူးဘာဖြစ်လို့စိတ်ချမ်းပါလို့ပဝိညာတာစိတ်ပဝိညာတာချမ်းမအောင်လုပ်တာအခုတည်းကဒါဆိုရင်ရှင်ဘုရားတို့ဒီလိုတို့လေကုသိုလ်လုပ်တယ်ဘာဖြစ်လို့ကုသိုလ်မပေါ်တာလဲကျမ်းမာတဲ့မကောင်းသေးဘူးကျမ်းမာကောင်းလို့ကုသိုလ်မှမရအောင်ကြိုးစားတာအကုသိုလ်ဆိုတာပေါ်ဖို့ခက်သွားတယ်ကုသိုလ်နဲ့အကုသိုလ်ဆက်ကျင်ပဲကိုကုသိုလ်ဖြစ်တာများရင်အကုသိုလ်ဖြစ်တာနည်းတယ်ကုသိုလ်ပေါ်တာများရင်အကုသိုလ်ပေါ်တာနည်းတယ်အကုသိုလ်ဖြစ်တာများရင်ကုသိုလ်ဖြစ်နေတယ်အကုသိုလ်ပေါ်တာများရင်ကုသိုလ်ပေါ်နေတယ်မန္တိကဘာဖြစ်လို့အပယ်ကြတာလဲတတမေသတ္တနာမရှိတော့အာယုံကိုဥပ္ပခါမပြုတ်နိုင်ငါမှားပြီမှားပြီးသွားတွေးနေမလို့ဘူးရှင်ဘုရားမှားတာကိုမှားတယ်မပြောဘူးလားမှားတာပြောတယ်လေမှားတာကိုတွေးပြီးဝမ်းနေနေဖို့ပူဆွနေဖို့ပြောတာမဟုတ်ဘူးအဲကြောင့်တတမေသတ္တနာအသိရေးကြီးတယ်ကောင်းတာလည်းသွားမခံစားနဲ့မကောင်းတာလည်းသွားမခံစားနဲ့ကောင်းတာခံစားရင်လောဘလာမယ်မကောင်းတာခံစားရင်ဒေါသလာမယ်ရှိတယ်စัจ jin မယ်နော်ဒါလေးကိုပြန်ရေးကြည့်ပေါ့
对不？这姑姑错多了呢，这差不拉呢，阿姑多来帮忙了，你们那么阿姑多一边来，这差不拉不，阿姑多偏偏，那那面呢，阿姑多偏来对来，哪里第二个嘛，但你要心里吧啦，为什么在对来？姑多偏的，喏，就是这个，但是不知道。多本那是的，那三年啊，话题嘛，多本那八大人呐，孤独偏တိုင်း八的是的，十个吧，孤独偏တိုင်း八嘛呢，就是的是的，孤独偏的咩物，上孤独嘛，就叫做上孤独嘛，就叫做低孤独嘛，大家冇不上，为啥没有八五八没？孤独偏တိုင်း的八嘛，孤独偏တိုင်း的八没是的，十个吧，西吧也呢。ကိုယ်တို့ဖြစ်နေတယ်ဆိုမသိဘူးကျွန်တော်မျိုးတို့လေလူအားရတယ်အဲဒါစစ်ပါလို့ပြောတာပြီးတော့ကိုယ်တို့အောင်ဆိုင်ပါပတ်ဝန်းကျင်ကိုဂရုမစိုက်ပါနဲ့ပတ်ဝန်းကျင်ဆိုတာကြားရင်ချီကျူးမှာပဲမကြားရင်အပြစ်ပြောမှာပဲချီကျူးရင်လောဘလာမယ်အပြစ်ပြောရင်ဒေါသလာမယ်ဒါကြောင့်တတရမေသတ္တအာယုန်နဲ့ပတ်သက်ပြီးဂရုစိုက်မိပါနဲ့ကိုယ်တို့နဲ့ပတ်သက်ပြီးဂရုစိုက်ပါဟုတ်ပြီနော်ကြိုးစားရင်ရပါလေဗျာဒါလေးကိုကြည့်အောင်လုပ်ထားပါနောက်ထပ်ခက်လာလိမ့်မယ်စနေစတဲ့ဦးဇင်းတို့တွဲမှာအခုစတဲ့သီးတန်ပြောနေတာစိတ်မပါသေးဘူးဒီစိတ်ကဘာစတဲ့နဲ့တွဲလဲဒီစိတ်ဖြစ်ရင်စတဲ့ဘယ်နှခုပါလဲဒီစတဲ့ဖြစ်ရင်ရောစိတ်ကဘယ်လောက်ပါလဲရှင်မြလိုအပ်လို့လားလိုအပ်တယ်ဒီတရားမှတ်တဲ့ခါမှာပေါ့နော်အဘိညာဉ်ထဲမှာပရာစိတ်တဝိဇာဏဘိညာဉ်သူများရဲ့စိတ်ကိုအသိစိတ်သိတာဒါပေမဲ့သူများစိတ်ကိုအသိစိတ်သိမဲ့လူတွေကကိုယ်စိတ်ကိုမသိလို့ရမလားနော်အဲဒါကြောင့်စူးစမ်းဖို့လိုအပ်တယ်မပြင်းပါနဲ့အချိန်သိမကြံတော့ပါဘူးဗျာမနေ့ဖန်လာတစ်ပတ်ခါလာမသိနိုင်ဘူးဒါကြောင့်မို့အခုကလေးကစူးစမ်းတာသင်တဲ့ဟာကိုမမေ့စေနဲ့အခုဆိုရင်ပညာသမတ်73ပါပြီးသွားပြီအခုတော့14ပါပြီးသွားပြီသောဗနာစေတသိက်က19ပါပြီးသွားပြီဒါကုသိုလ်ဖြစ်မဖြစ်စစ်ကြည့်တာကုသိုလ်စစ်မစစ်ကနောက်ထပ်6လုံးနဲ့စစ်ပါဟုတ်ပြီနော်ဒါကုသိုလ်ဖြစ်မဖြစ်စစ်တာစစ်ကြည့်ပါနော်ဒါကြောင့်တရားချစ်ခင်တို့ဇာများအနေနဲ့မိမိတို့ဘဝရှင်းသန်းတဲ့ကာလမှာဒါနလည်းလုံနိုင်အောင်ကြိုးစားပါသီလလည်းစောင့်တည်နိုင်ကြိုးစားပါဘာဝနာလည်းပွားများနိုင်အောင်ကြိုးစားပါဒါနသီလဘာဝနာတရားများကိုကျင့်ကြံကိုပွားများအားထုတ်တဲ့အခါမှာဒါနစေလာသီလစေလာဘာဝနာစေလာဆိုတာကိုလည်းပဲစင်ချင်းသုံးသပ်နိုင်ကြပါစေမိမိတို့ရဲ့စိတ်ထဲမှာဖြစ်နေတဲ့သဘောတရားများကိုစင်ချင်းသုံးသပ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားခြင်းသိမြင်ကဘုရားဆရှိတဲ့အရိယသူတော်ကောင်းများမြဲမှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြဲမှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရန်တိုက်ထတူဗုဒ္ဓသာသနာစီရန်တိုက်ထတူဗုဒ္ဓသာသနာစီရန်တိုက်ထတူသာဓုသာဓုသာဓုနန္ဒုဗနာမကိုချမ်းသာစိတ်ချမ်းသာကြပါစေ